양긴 제수로 침화말에 Simply say you are Lipola. 너구한다고 누가 세니고 비하기 빈세네도 두배 완다네 Simply say you are Lipola, you are getting the weather. I can look at our 너구한다고 사비로 위나도 아마 피네 Baga, now Dogana Abaga, no longer say 이스라엘 묘리야 에그룹이만 좀 강게네 Why Israel put a body packet a cooler and blue. 아니 타임바베 디네 루리아 사라에 레테마 좀 강이야래 Dine solo, Pago with the body, Kero cooler, Mukoli, Sibunilo. 아니 중보가니 루포도 이스라엘 묘리 바마 룰루미야 바부 Let the two pedal cooler, why Israel put a marathon. 드로마 루에 하시바데 La what they want in Noko, Agiba, 아타시네 비하고 들어오고 해바래 May possible Puno Bano, Joala Muelga. 아타시네 비하고 체니라이 말에 수다오 말에 Now may possible Puno Bano, Hema Tipa Coca, Joala Muelga. 들어가 페야오레 띠바네 What they think Yakasa, 중보가 물루부나 Basa get to pedal with a cooler. 아타시네 비하고 띠네 Think Joala Muelga. 아타시네 비하고 고고래 Puno Bano, Joala Muelga. 페야오 수다오데 Hema Tipa Suksaya, Tivana. 페야가 들어오고만 나마이라 가나래 로데 Yoga Imatala, what they are. I mean, 에고루비마 페야로데 나마이라 가나 세구시데 a good to Bune, Joamatala, or Amidisi. 다음에 들어오니 중보가 물루바고 Basa, what they want to pedal with a cooler. 뒤에 타임에 디케말에 Dine Tola, so Kaina. 그래야니 아타시네 비하고 띠자래 I keep putting back in Yajola Muergani. 도피아올레 고고자래 Uno Badas Cojuargani. 아니 페야르게 폴레 수다오자래 Now, what they came out to us, Sujuala Muerga was a go. 수다오네가 페야레 나냐오네 They came out to Bagajua now. 다음에 누레 뼈도아래 Apala Suki Blaguera. 알로미아레 누레 알로기아도아래 Alamato de Vanita Pitama. 아주에시에 누레 주에치도아래 Waladigma with the Padigma. Love with it. 다음에 사라에 중보가 물루부노 Asa, what did you pedal with a Mukolita Sogabuba? 다음에 에그룹비마 시레 누레야 Dine to Bala like Kubutiva. 알로 니네마 중보가 물루데 가마 Dile to pedal with a coup with the Seva. 들어 말로알레 What the Pamale? 들어 바마로루미야고 What the Mat, the Thinomiva? 들어 피아오 용나베 What the Nagasaya Solo? 피아오레 띠라베 Kenya, you are solo. 술레 다우나베 Batiba solo. 피아레 아고나베 Not the Nita, you are solo. 바마로로레 Peleta to play. 들어 바마로루미야고 What the Matathinomiva? 다음에 파야베가 럭비야레 Nagasayo Pamania Agone. 루베가 럭루미야부 Lepa Hogabun Pani Mountainiva. 파야베가 럭비마야레 You are me, Mamma, the Thivano. 고럭다오 용루미야부 Dalapa Mani Panama, the Thiva. 파야럭다오 용와랍시네 Upon Navara, you are Mother Gonino. 중보가 루포소라 Let the two pedal with a cool. 고럭다오 용와라모부 The Metalapa Bana, Lapa Manima. 파야베가 럭비라오 용와라 Dalapa Bana, you are Malapa Gonino. 파야바 럭비레 Kasayo Mamile. 컴여자 간이 산내ရောက်တဲ့အခါမှာ Lucky Moshe said to Sikine. ဣသလလူတွေကိုဘုရားစကားပြောတယ် Kasayo, to the Paisula Podiba. အိမ်တိုင်းတိုးတကောင်စီယူပါ Go to the Hine, so to do. အခုပြောနေတာထွန်းယောက်ျားစနစ် Kaine, but there are Kimoshe Siki. အပိုင်ငယ်တစ်ကနေ30တိဖြစ်တယ် Saboteur the sea. အားလုံးတိုးတကောင်စီယူခဲ့ Go over my head on the so, you got to do. အဲ့ဒီတိုးကအပြည့်အနာစာမရှိရဘူး So let the head on it. Titumoka Bawa, the Puda Bawa. အဲ့ဒီတိုးကအထီးဖြစ်ရမယ် So when they come me so far, ပြီးအဲ့ဒီတိုးကိုစစ်ဆေးရမယ် we let talk about the meat more than so far away. အနာစာမရှိယေဘရယကစစ်ကလည်း A pulo to ore, now Palida to the bath meat more. အပြည့်မရှိတဲ့တိုးဖြစ်ရတယ် Kapa me sola, attack Madova, Mula Budova. ပြီးပြီဆိုရင်အဲ့ဒီတိုးကတစ်နှစ်သားဖြစ်ရတယ် May win it so when they come me at the knee puedola. အင်္ဂလိပ်ကျမ်းစာမှာတစ်နှစ်သားလို့တွေ့ရတယ် La colori so si me patibala so when they puedola at the knee. ကရင်ကျမ်းစာမှာတစ်နှစ်သားလို့တွေ့ရတယ် La, when you so si me tevla so pula o the knee. ဒါပေမဲ့ဗမာကျမ်းစာမှာတော့အခါမလည်လို့ရေးထားတယ် As a lay, but you so si me tevla at the knee, the clip puedola. အဲ့ဒီကွာဟမှုကိုခဏထားလိုက်မယ် When it does, so when they put a party so. သင်ကြတာတစ်ခုကတော့ Dalo did me. အဲ့ဒီတိုးကတစ်နှစ်သားဖြစ်ရမယ် So when they come me, what at least 7 at the knee. ပြီးမှအဲ့ဒီတိုးတက်ရမယ် We must so when they come at Matio. အဲ့ဒီအသွေးကိုတွန်းရတယ် Kapa Lulo, so to it. အဲ့ဒီသွေးကိုတကထုတ်တကတိုင်းမှာတောက်ရတယ် So to it. No, poor letter, low letter, bunny. ဒါပေမဲ့အဲ့ဒီတိုးအယိုးကိုမချိုးရဘူး As I can so kill it about Macao. အဲ့ဒါဘုရားခင်မှာထားပြီးသားဖြစ်တယ် When is your man when we did it? အဲ့ဒီအသွေးကိုတုတ်တဲ့အခါမှာ You make a poor so to it. ညကြကောင်းကင်တမန်ဖြတ်သွားတယ် Penny, you are including hair when I can. အသွေးမတုတ်တဲ့အရာတိရစ္ဆာန်ဦးတာဦးတည်သွားတယ် He let the Puma so a tweet la a poor go see what. ဒါနဲ့အေဂရုပြည်ကဘယင်းရဲ့နန်းတော်ထဲမှာကလူတည်ကြတယ် The penny eglu so far and no Buddha in
me pati wala. Tane bayan lang wale. Lo so pa phu ba ta bene. Tu ye nando de male tau tre sa ule te ko mi. La no buna ke ne phu we ko. Sa phu we ko ta ti la ri. Tame Israel lu de enga tau tre sa u mate u. Ba sa ke ba Israel phu hi ke ba phu we ko ti ba. Ba pi lo mate u le so. Ba lu ko ti ba le ne. Tu ro de ka dau de ka dai ma twe tau lo le. E la wonde phu ba la. So ti la tre lo la tu pa lo ko la. Ai atwe ko bien ne kha ma kaung ke de ban chaw twa de. Di me ke lu we ba ti we la so ti la le la we la. Atwe ma tau de enga tau tre sa u ro tat de. Hi le ta ta phu a ti de ba ne. Phu we ko ba na ba ti yo. Tame pharo bien ga Ekudu bien ga amai be bi. No pa ne ku lu so ba he la ta ki li. Israel myo de ko chungwa ga amyan ne thau bi. Tu do we no do we ba Israel phu ne ba la ku lo ne kla kle. Di myo de shi nga ro tai bi mlwe bu. Wa ta ki me o ni de la bo ti ko ko ta jo ba. Tu ro ye phya khan myo myo tan khat de. Awe de ke sa yo ni. Awe ni si nyo ba ki li lo. အဲ့ဒီချိန်ကနေဣသရေလလူတွေဂျုံဘွားကလွတ်လာတယ် Sa do phe ne ba Israel phu ne ba le. Tu phe ko la la ku lo lo. ဣသရေလလူတွေဂျုံဘွားကလွတ်တာဘာကြောင့်လဲ Wa Israel phu la tu phe do ku la ku lo pa mi ko le. အဲ့ဒီတိုးလို့တယ်မဟုတ်ဘူးလား Lo wa so we ne de me ya. တိုးမရှိရမလား So me do ne ke ne ya. အသွေးတိုးရတယ်မဟုတ်လား A lu lo so tu de me ya. အဲ့ဒီတိုးကအထီးဖြစ်ရတယ်မဟုတ် So လား we ne ke ba me pha de me ya. အဲ့ဒီတိုးကအပြစ်မရှိအောင်မလား So we ne ata kamu kama ata kama ba o ba de me ya. အဲ့ဒီတိုးကတနစ်သားဖြစ်ရတယ်မဟုတ်လား So we ne ke ba pwe ra ta ni de me ya. အဲ့ဒီတိုးအယုံမချိုးအောင်လေ So we ne de ba ma ka khi no de bo ba. အဲ့ဒီအသွေးကိုမြင်တဲ့အခါမှာကောင်းတယ်မှာကြော်သွားတယ်မဟုတ်လား Ku me ke lu he ba ti ta tu we ne le la ku we de me ya. အဲ့ဒီအမှုရာကြောင့်ပဲဣသရေလလူတွေဂျုံဘွားကလွတ်တယ် Ho lo la ta ge we i ko la pa i da phu de ba tu phe ku la ku lo. ဒီတိုင်းပဲချက်တော်ညီကောင်မောင် Di တို့ ne to do bo la ta yo de ဒီ ti. ကာလမှာရှိတဲ့လူတွေဟာ So ke do ke ka le mun sa ni na pa la o de ba. စာတန်ရဲ့ကြီးကျုံကနေလွတ်ဖို့ဆိုရင် Di do ke tu phe do ku la mu ko li a ku a lo ni. ကိုယ့်ကိုယ်လုံးလို့မရဘူး Pa ma na pa ke sa de ba. လောက်တာကိုယုံလို့မရဘူး Da le pa ma ni pa na o de ba. ဘုရားသခင်လုပ်ပေးတာကိုယုံရတယ် Da le pa ma na ni me yo ma da le bo lo. ဒါကြောင့်ဘုရားသခင်ဘာလုပ်ပေးလဲ Ko ne ke sa yo ma ti na me. ဒီခေတ်အတွက်တိုးလို့နေတယ် Le mu sa ni yo lo ba so lo. တိုးလို့တဲ့အတွက်အဲ့ဒီတိုးကဘာလို့လဲ Me la so lo ko so wa ni me ba ta le. ယောဟန်1:29မှာ Yo a sa do te sa bo kisi kwi ne. ယေရှုကြွလာတာကိုယောဟန်မြင်တဲ့အခါမှာ He Yesu ye ka ne so yo a ti ka ne. ဤလောကရဲ့ပြစ်ကိုဆောင်သွားတဲ့ဘုရားသခင်တိုးတဲ့နယ်ကိုကြည့်လို့ပြောတယ် Te wa kwa de la yo a to po la ki hi ne kwi ho ko ta te ba de wa. ယေရှုကိုတိုးလို့ခေါ်တယ် Kwa Yesu da te wa le so de wa. ဒါနဲ့အဲ့ဒီတိုးက Da so wa ne. အပြစ်နာစာမရှိရဘူး Ata ku mu ma pu lo de ba o ba. ရှင်လူကအခန်းကြီး23မှာတွေ့ရတယ် La Luka kin sa do kisi to ne ba ti ba ba ne. ယေရှုကိုပြီးလက်မင်းကအမှုစစ်တယ် He so pa so pila. Te mi to wa Yesu ka ne. အမှုစစ်တဲ့အခါမှာပြီးလက်ပါဇက်ကပြောတယ်ထိုသူမှာအပြစ်မရှိဘူး So pila kami ko mo wi lo kini ta ko tu plet do di le de la. Bwa de ga yi bu ne ta ka ma do ba. ဓမ္မဟောင်းတော်ကအပြစ်မရှိသလိုဓမ္မသစ်ယေရှုကလည်းအပြစ်မရှိဘူး Di so la li so si lo li bu ta ka mu ko ma do do le. Li so si ni so bu so na ke ta ka ma do ba. ဓမ္မဟောင်းကတော်ကတနစ်သားဖြစ်ရတယ် La li so si bu so wa ne ka ba pwe do la te ni. အထိပ္ပယ်ကဘာလဲ A ko bi yo le. မေထုံတန်ဝါဒမပြုတဲ့အရွယ်လို့ပြောနေတာ Ko bi yo ne. De mi le ta o ku so ko da mu da kwa ka to te mi di ba. ယေရှုကိုလည်းကြည့်လိုက်ပါအိမ်တော်မရှိဘူး Di ne do ka sai su na ke kwa a we do da hi bo ko bo ba. ပြီးတဲ့အခါကျမှအဲ့ဒီယေရှုကိုတတ်တယ် Wi ma da ma ti wa Yesu. ဓမ္မဟောင်းမှာတော်ကိုတတ်တယ် La li so si lo li bu ne ma ti wa so. ဓမ္မသစ်မှာယေရှုကိုတတ်ရတယ် La li so si so bu ne ba ma ti wa ဓမ္ Yesu. မဟောင်းမှာအသွင်းတွန်းရတယ် La li so si lo li bu ba ga la tui. ဓမ္မသစ်ရောက်တဲ့အခါယေရှုကိုလည်းအသွင်းတွန်းတယ်မဟုတ်လား La li so si so bu ne Yesu tui ba ga la si ko lo me ya. ရှင်ယောဟန်အခန်းကြီး19မှာပြောတယ် La yi li yo de si kwi ne de la. ယေရှုကိုတတ်ရတယ် Ba ma ti Yesu. အသွင်းတွန်းရတယ် Ba lu lo wa tui. ဒါပေမဲ့ထူးဆန်းတာတစ်ခုက Ba sa ta la lo so mi ne. ဓမ္မဟောင်းကတော့အယုံချိုးရဘူး La li so si lo li bu so ne ba ma ka khi ba. ဓမ္မသစ်ရောက်တဲ့အခါမှာယေရှုကိုလည်းအယုံချိုး Di ဘူး ne do la li so si so bu ne Yesu khi na ke ba ma ka ba. အဲ့ဒါအလွန်ထူးဆန်းတဲ့အရာဖြစ် Wa တယ် ni mi ta la lo so lo ma lo na lo wa mi. ဘာဖြစ်လို့လဲ Ba mi ko le. လက်ဝါးကတိုင်မှာတည်တဲ့လူတစ်ယောက်မကျန်အယိုးကျိုးတယ် Wa la ba ta pra do da tu si nya wo ta ga ma do de ba. Ba ma ka khi ko wa de. သူတို့အစ္စရေးနိုင်ငံမှာလက်ဝါးကတိုင်မှာတည်တာယေရှုတယောက်တည်းမဟုတ်ဘူး Wa la ti ba la tu si nya lo te mi te Yesu de ga ba le ko Israel la. လူတွေအများကြီးကိုကားတိုင်းမှာတက်ခဲ့ဘူးတဲ့ Wa a la ba ta pra tho la tu si nya lo lo. ယေရှုကိုတက်တဲ့နေ့မှာတော့ဘေးနားမှာလူဆိုးနှစ်ယောက်တူတူတက်သေးတယ် Wa ta mutin le ta ma ti Yesu la ga pa ta bla khi ga la le ba ta ma ti yo လူ de. တွေအများကြီးကိုလက်ဝါးကတိုင်မှာတက်ကြတာ Wa a la ba ta pra tho ma ti yo la tu si nya lo lo. သူတို့စီမှာအဲ့ဒီပြစ်မှုရှိတယ် La we te one ta ti a ta si
စီညိုဝဲလာဒီ အဲ့ဒီဥပဒေရှိတယ် ဒါဆိုဒါသောအိုဒီနေ ကားလိုက်ပေါ်မှာတတ်တဲ့အခါကျရင် ဒီမေတာမှာတီရလို့သူစညာလို့ကနေ လူတွေကခြိပြားထောက်ပြီးမှအသက်ကိုရှူတဲ့အတွက်တော်တော်နဲ့မသေးဘူး ဘာမလို့ကလဲဘာလဲပတ်တာပလာထောကနေပတ်ထောက်လာအခေါ်ဆိုတော့ခုနေလို့အတတ်မှုကားတော့လေ အဲ့တော့အဲ့ဒီလူကအကြာကြီးခံစားနေရတဲ့အတွက်သူ့ကိုတတ်တာအောင်ယောမဥပဒေအရဒူးစစ်တစ်ခုကိုချက်ဒုံနဲ့ရိုက်ပြီးချိုးရတယ် အခုနေဒီရိုမေတာတော့နေပွားကြဒီတော့အတတ်မှုကားတော့ခက်ခဲကနေပတ်တော့ကပြီးခေါ် ဘာဖြစ်လို့လဲဆိုအဲ့လိုရိုက်ချိုးလိုက်တဲ့အခါကျမှ तू ကအသက်မရှူနိုင်တော့လွယ်လွယ်လေးနဲ့တည်သွားတယ် ဒီမေတာခေါ်ကမာကပြီးခိဝီတော့ဝဲကစားနေလေပါလောပလာတာ အဲ့ဒါအစ္စရေးနိုင်ငံ ဟာတော့လဲဆိုကြလို့ အဲ့ဒါအစ္စရေးနိုင်ငံမှာထုတ်ထားတဲ့ဥပဒေဖြစ်တယ် အဝဲမေတာတော့ဘာချီတော့လည်းကိုအစ္စလာ ဒါနဲ့ယေရှုကားလိုက်တက်တဲ့အခါမှာ အဖေယေရှုထော်လည်းသူစညာလို့လေ ဘေးနားမှာလူဆိုးနှစ်ယောက်ရှိတယ် အကပါတီတပ်လောက်ခီယာ အဲ့လူဆိုးနှစ်ယောက်ကိုလည်းချိုးပြီးပြီအယုတ် တော့တပ်လာခီကနေတမကောခေါ်ခီဝီလီ ဒီဘက်တစ်ယောက်ချိုးပြီးတော့ဟိုဘက်တစ်ယောက်ကိုလည်းသွားချိုးလိုက်ပြီ လေတကဝီလီလေတကမကာခေါ်ခီဝီလီ ယောဟန်19မှာနှစ်ယောက်စလုံးကိုအယုတ်ချိုးတဲ့အကြောင်းရေးထားတယ် ယောတစီခွေးမှုနေတပ်လာခီကလည်းခီကာကနေကွဲလာပဲ ဒါမဲ့တိတ်ထူးဆန်းတဲ့အရာက အစာတလာအလောချောမီနေ အဲ့ဒီရှင်းမှာကြည်နေတဲ့လူ ဘာလဲကွာခေါ်တာဒီပါ အယုတ်ချိုးတဲ့လူ ဘာလဲအမကာဝခီနေ အဲ့ဒီလူတွေဘာသိလဲသိလား ဘာဒီပါလေတင်ညာမလဲတင်ညာ သူတို့ကကျန်းစာကိုသိတယ် အဝဲဒီပါတင်ညာဝလာလီဆိုဆွီ သူတို့သိတဲ့ကျမ်းပိုက်က ဒါလည်းလီဆိုဆွီဆလဝဲတင်ညာဝနေ ကယ်တင်ရှင်ဟာအယုတ်မကျိုးရဘူးဆိုတာကိုသူတို့သိတယ် အဝဲဒီတင်ညာဒါလည်းဘာဥကေကောကေကစားနေခိတဘကာဘာလို့လား ဒါပေမဲ့အဲ့ဒါသိတဲ့လူတွေကအခုအယုတ်ချိုးတဲ့တာဝန်ကိုယူထားတယ်နော် ဒါဖေးပါလာတင်ညာလီဆိုဆွီဒီပါဟိနေမူလာကဘာမကာဝခီ ယေရှုလည်းသူတို့မယုံဘူးပဲ အဝဲဒီနာယေရှုစီကောပါ ဒါနဲ့ဒီဘက်ကလူဆိုးချိုးလိုက်ပြီ တော့ပါလာတပ်လာလေးတကနေပတမကာဝလီ ဟိုဘက်ကလူဆိုးလည်းသွားချိုးလိုက်ပြီ တပ်လာလေးတကနေပတမကာဝလီ နှစ်ယောက်စလုံးချိုးပြီးပြီ ခီရလာတမကာဝလီ ယေရှုစီလာတဲ့ ဟဲလေယေရှု ယေရှုလည်းချိုးတော့မယ် ဒါကမကာယေရှုနော် ချိုးမဲ့အချိန်မှာယေရှုကိုကြည့်လိုက်တယ် ဖေးကမကာဝလယေရှုကောကကွာတော့လေယေရှုလေ ယေရှုမှာအသက်မရှိဘူး လေယေရှုပုန်အတတ်မှုတော်လာပါ ဒါနဲ့အဲ့ဒီနာလူတွေကအောင်းသွားတယ် ဖက်နေပါသေးပါကမကမလာ ဘာဖြစ်လို့လဲ ဘာလို့ခေါ်လဲ သူတို့အရင်တည်းကသိခဲ့တဲ့အရာရှိတယ် ဒါလည်းဝဲနေတင်ညာလည်းညာလေးကိုဒီမလား ကယ်တင်ရှင်ဟာယုံမချိုးရဘူး ဘာလို့ကေကောကေလာလေခိတဘကာပါ ဒါနဲ့အဲ့ကလူတယောက်ကအော်လိုက်တယ် ဖက်နေပါလေကိုမသူတော့ ဟာတာမေရှိယပဲ ဒါဝဲနေမေရှိယလားဒါဝဲနေပါကေကောကေ ဒါ လာ တို့ကျမ်းစာမှာဖတ်ထားတဲ့အ ဖ တိုင်း က် ပဲ နေလီဆိုစီဘူဝီလီ ငါတို့သိတဲ့အတိုင်းပဲ ဒီပတင်ညာတော့ အယုံမချိုးပဲနဲ့သိရမယ် ခိတဘကာပါတော့ကပါစီဝလာ တကယ်တော့ချိုးမလို့တော့ နော်လေကမကာဝလော တကယ်ချိုးကန်ဒီမှာအသက်ကမရှိတော့ဘူး ခိလမကာနေကွာတော့အတတ်မှုတော်လာ ဒါနဲ့ပဲသူတို့အော်သွားတယ် ဒါဒီနေတော့ဝဲတေကမကမလာ အဲ့ဒီကယ်တင်ရှင်ဟာယုံချိုး ဘာလို့ကေကောကေလာကစားတဲ့ခိတဘကာပါ သူတည်သွားတယ် အဝဲတီဝလာ နဘေကိုလမ်းနဲ့ထိုးလိုက်တယ် ဒါကဘာပါတဲ့ဆဲလဘော သွေးနဲ့ရေထွက်လာတယ် အဲ့ဒီထီတော့သူနေရတာ အဲ့ဒီအသွေးကကျွန်တော်တို့အပြစ်ရှိသမျှကိုဆင်းကြောတယ် သူဝဲနေကရက်မဲ့ပတာတဲ့ပါနေသေဆောက်ဝဲခလာ အဲ့ဒီအသွေးသွင်းကြီးအပြစ်ကျွန်တော်တို့အပြစ်လွတ်သွားတယ် ဘာလို့လဲသူကလောတာခွနေနာရပတာတဲ့ပါခဲလက်ပါတာပလိုက်ဝီယော တည်သွားတာနဲ့ခန္ဓာကိုယ်ကတင်းငိုင်းကိုရောက်သွားတယ် ဟူးမေစီဝီလာအနောက်ခွနေလက်သူလက်တော့ကို ယောသရဲ့တင်းငိုင်းကိုပို့လိုက်တယ်ခန္ဓာကိုယ် တော့ဝဲပါတာရှောလို့ဆိုယူတာအောင်သွားခိုးလို့ရော ဒါမဲ့အဲ့ဒီယေရှုရဲ့ဝိညာဉ်က ဘာသာယေရှုဝဲအတနဲ့ မရဏနိုင်ငံကိုဆင်းသွားတယ် ဘာလေဝရဆူပလူဘူး အဲ့ဒီအကြောင်းကိုတိတိကျကျကျမ်းစာထဲမှာတွေ့ရတယ် တာဂီဝဲပတိပါလေလီဆိုဘူးလော်တီလောဆက် စာလံ139မှာတွေ့ရတယ် လက်သားစီတော့တကယ်တက်စီခွေးဘူးနေပတိပါ စာလံ16မှာတွေ့ရတယ် သားစီတော့တစီခွေးဘူးနေ တ တော့ က္က ကတော့ သိုလ်1မှာတွေ့ရတယ် လောမာတာဆက်တော့ခင်းနေပတိပါ အေဖရခန်းကြီး4မှာတွေ့ရတယ် အေဖေဆုဆက်တော့လူဘူးနေပတိပါ အဲ့ဒါနဲ့ပတ်သက်ပြီးပရိုဖက်ပြုချက်ရှိတယ် ဒီတင်တော့တလဘထွေးတော့အနေဝီကလီချောင်းဝဲတာ ခေရှာယခန်းကြီး53 လဲဝီရှာယာဆက်တော့ယစီတော့ အဲ့ဒါယေရှုနဲ့ပတ်သက်ပြီးပြောထားတဲ့အကြောင်းအရာဖြစ်တယ် အဝဲမေတလဘထွေးတဲ့ယေရှုခင်းနေလို့ အဲ့ဒီယေရှုနဲ့ပတ်သက်ပြီးထိုးသူသည်သေပြီးမှတထေးတိုင်းရှိလို့ပြောတယ် ရပါလကီတီဝီမအိုတော့ဘာသူ့ဘတော်နေလို့လား ဟေရှာယ53ပိုက်ငယ်9မှာပါတယ် လဲဝီရှာယစီတော့ဆက်ဖို့ခွင်းနေပါ အဲ့ လေ ဒီကယ်တင်ရှင်ကသေပြီးတဲ့နောက်တထေးရှိတဲ့နေရာကိုတွားရမယ်လို့ပြောတယ် ဝါဦးကေကောကေတာကစားရတီဝီလေကပါလေစုဘသူ့ဘတော်ဝင်လို့လား ဒါဆိုသေပြီးတထေးရှိတဲ့နေရာတွားတယ်ဆိုတာဘယ်နေရာလဲ မင်းမေဒီတဲ့စီမေဝီပါလေစုပွားသူ့ဘတော်အိုလို့တလောဝနေမတလောဖဲလေ ကျမ်းစာထဲမှာအဓိကတထေးနှစ်ယောက်အကြောင်းကိုကျွန်တော်ပြောချင်တယ် လဲလီဆိုစီပူပွားခဲတော့ဘသူ့ဘတော်ခီယာကြီးရတော့တယ်လား တစ်ခုကဘယ်တထေးလဲဆိုတော့ ဒါတကနေဘသူ့ဘတော်ဖဲလေတကလေ ဓမ္မတိကျမ်းမှာရှိတဲ့ဒီယောသက်ဆိုတဲ့တထေးတစ်ယောက်ဖြစ်တယ် လဲလီဆိုစီအသောဘူးလေဘေဝလာဘသူ့ဘတော်အမီလေယောတာတကလေ ယေရှုသေတဲ့အခါမှာ ဟဲယေရှုစီကလေ သူ့ရဲ့ကိုယ်ခန္ဓာကိုတင်ញိုင်းကိုပို့ရတော့မယ် အဝဲယေရှုနော်ခုနေပါကအဆူနေပါကပါရှာလို့တော့ကိုလော ဒါနဲ့အဲ့နာမှာယေရှုပိုင်တဲ့တင်ញိုင်းမရှိဘူး ဖဲနေခေကလေကဆယေရှုနော်တလဘထွန်းတော့ပေါ်ပါဝလာ
သာတော်ကိုတို့ပါ အဲ့နာမှာဇပြည့်ဥယျာဉ်တစ်ခုကိုပိုင်တဲ့ပိုင်ရှင်တထေးယောသက်ဆိုတာရှိတယ် ဟဲ့လေဘာထုပါတော့အမီလန်ဆောယိုတန်နေအဝဲပွဲပါဝဲတာစပီလောဖဲနေဝဲတော့တက အဲ့ဒီယောသက်ဆိုတဲ့တထေးကသူ့ရဲ့တင်ញိုင်ကုန်းကိုပေးလိုက်တယ် ဟဲ့လေဆောယိုတာကတေကလာအစွာကိုအကစားရတော့ကိုနေဟီလောကိုလာ ယေရှုရဲ့ကိုယ်ခန္ဓာဟာတထေးယောသက်ရဲ့တင်ញိုင်ကုန်းမှာတကြိုခွင့်ရသွားတယ် ယေရှုအနော်ကိုနေဘာတာခုလောလားဘာထုပါတော့အတာတော့ကိုနေရော အဲ့ဒါတထေးတစ်ယောက်ဖြစ်တယ် အဝဲနေမေဘာထုပါတော့တက နောက်တထေးတစ်ယောက်ထပ်ပြောမယ် ဘာထုပါတော့လာကတကနေ ရှင်လုကာအခန်းကြီး16မှာ လူကဆက်လို့တစီခူးတယ် ထေးနဲ့လာဇရုရဲ့အကြောင်းကိုယေရှုဟောခဲ့တယ် ဖဲနေကစားရှုစီတဲ့တဲ့ဘာကလည်းဘာထုပါတော့ဆောလာစလူကြီး အဲ့ဒါကရိုးရိုးဥပမာမဟုတ်ဘူး အဝဲနေတမေတာအဒိုယိုယိုဟုတ်ခါပါ တကယ်အဖြစ်ပြက်ဖြစ်တယ် မေတေဝလာတမတာနော်နော်ခါ ယေရှုပေးတဲ့ဥပမာဟာရိုးရိုးဥပမာမဟုတ်ဘူး အလကစားရှုစီတဲ့တဲ့လာဟီဒိုဝိုင်တမေတာဒိုပတုံဟိုပါ တကယ်အဖြစ်ပြက်ကိုဥပမာပေးထားတာဖြစ်တယ် မေတာမအတေတနော်နော်လာအဟီဝလာတာဒိုနေလော အဲ့ဒီတထေးကြီးကမရဏနိုင်ငံဆင်းသွားတယ်ဆိုတာကိုအဲ့ဒီဂျာပိုက်မှာတွေ့ရတယ် တော့ဖဲနေလီဆိုကြီးဆက်ပါမလားဘာထုပါတော့ကြီးဘာလေဝလာစုပလီဘူးနေလော အဲ့ဒီတထေးရှိတဲ့နေရာကိုယေရှုရောက်သွားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ် အကောပြနေကစားရှုလေတူလာပလီကိုဖဲဘာထုပါတော့ကြီးအိုလောနေလော အဲ့ဒီအကြောင်းကို Hebrew Greek keyword study Bible မှာပါတယ် အဝဲနေတာကြီးဝဲပါလာ Hebrew နဲ့ Greek keyword Bible study ဘူးနေပါဝလာ အဲ့ဒီဂျာပိုက်ထဲမှာအဲ့ကျမ်းစာအုပ်ထဲမှာအတိအကျတာကိုရေးထားတယ် ဒီစောစီဖဲနေဘူးနေကွက်ခါတဲ့လော်တီလို့ဆက် ယေရှုရဲ့ကိုယ်ခန္ဓာကတထေးယောသက်တကြိုတဲ့တထေးယောသက်ရဲ့တင်ញိုင်ကိုရောက်တယ် ယေရှုနော်ကိုကိုနေလက်တူရလာဘူးကဆိုရကအစောခုနေလော ယေရှုရဲ့ဝိညာဉ်ကတထေးနဲ့လာဇရုအကြောင်းပြောထားတဲ့အဲ့ဒီတထေးရှိတဲ့နေရာကိုရောက်သွားတယ် ဒါပေမဲ့ယေရှုနော်တာကိုနေလက်မှုကတဲရလာပါချူပါတော့လာဇရုအကေဟဲပါချူပါတော့ဝဲလာပလီကိုနေလော မိရှာမှာခံရတယ်ဆိုတဲ့အကြောင်းအရာအဲ့ဒီဂျာပိုက်မှာပါတယ် ဘယ်နေပါချူပါတော့ပါတူဝဲလာနနလည်းမေဦးကလာအကေနေကွက်ခါတာပဲလေ ယေရှုခရစ်ကမိတ်ဆွေနဲ့ကျွန်တော်ခံရမယ့်အရာတွေအားလုံးကိုခံပေးတယ် ကစားယေရှုကဤတလန်နာရဘကပါတူတိဘာဝခဲလာဝဲတူဝဲလာ ကားလိုက်ပေါ်မှာလည်းခံပေးတယ် လက်သူစုညာပူလာအဖို့ကလာကေဝဲတူဝဲလာ တမလုံးမှာလည်းခံပေးတယ် လက်စုညာတခါကလာကေတူဝဲလာ ယေရှုခရစ်တော်မိတ်ဆွေနဲ့ကျွန်တော်ဘယ်လောက်ချစ်တယ်လဲ ကစားယေရှုအေနာရတို့ထဲလေ ကျွန်တော်တို့ခံရမယ့်အားလုံးခံပေးပြီး ဒါလည်းဘကပါတို့တာဒီဘာလဲဝဲတို့တာလည်းပေါ်ခဲလာလီ ယေရှုကျွန်တော်အပြစ်တွေအားလုံးခံပြီးပြီလို့သင်ယုံကြည်လက်ခံရင် ယေရှုနေဟိကွေတာတဲ့ပါခဲလာလီတို့တိတာတဲ့ပါခဲလာလီနေမေတူလို့လေ သူ့ရဲ့အပြစ်ကြွေးတွေအားလုံးပါသွားပြီးသားဖြစ်တယ် နတာတဲ့ပါလည်းကပါဟီယောပူလည်းနေခဲလာကစေပါကလီ ၃ရက်မြောက်တဲ့နေ့မှာအဲ့ဒီတင်ញိုင်းကနေယေရှုပြန်ထမြောက်သွားပြီ ဒီဝီသောဝီလောခိနေယေရှုရဲ့ဆက်တဲ့တိုင်းလည်းတတ်တော့ကိုဝဲနေဘူး အဲ့ဒီမရဏမှာသူ့ဝိညာဉ်မရှိတော့ဘူး ဖဲနေလေပလီကိုနေအဝဲတတ်လို့လားပါ ၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်သွားပြီ သောတော့နေဝဲကဆက်တဲ့မှုတော့ကလီ သင်ချင်းကိုအောင်မြင်သွားပြီ အဝဲမနဲ့တလီတာတီလီ သင်ချင်းကိုအောင်မြင်တာယေရှုခရစ်တော်တပါးတည်း ဘာ ရှိ သာ တယ် မနဲ့တာတီနေထဲရယေရှုတကတော့ဟာလေလုယာ ဟာလေလုယာလောကမှာဘုရားရဲ့အများကြီးရှိတယ် လောကိုကလေးယွာဝဲတာအမ တကောရှင်တွေအများကြီးရှိတယ် တော့ပါလာအတုနေတာလောလာဝဲတာအမ သူတို့တရားပြတယ် အဝဲတိတုနေဝဲတာဆိုတာ တကောပြတယ် တော့ဝဲတိတုနေဝဲတာလောလာတဆိုတာကို သင်ချင်းကိုအောင်တာတယောက်မှမရှိဘူး ဘာသာပေါ်လာကမနဲ့တာတီတကမတော့ပါ ယေရှုခရစ်တော်ကတရားပြတယ် မေမေယေရှုနဲ့စီတဲ့တဲလို့လား တကောပြတယ် တော့လောဖရတာဆိုတာကို သင်ချင်းကိုအောင်မြင်တဲ့ရှင်ဖြစ်တယ် ကစားလာမနဲ့တာတီ ထိုယေရှုခရစ်တော်ကမိတ်ဆွေနဲ့ကျွန်တော်ပြစ်ကိုကားလိုက်မှာဆက်ပြီးပြီ ယေရှုဝဲလောနာရရောက်တဲ့ပါလေဝဲဟေဝဲလာသူစုရလို့ဝီလီ အဲ့ဒါကျွန်တော်လောက်တာမဟုတ်ဖျားလောက်ပေးတာ အဝဲနေတမေပမာပါကစားရွာမှာတလည်းဘော အပြစ်လွတ်တယ်ဆိုတာကျွန်တော်လောက်တာကိုယုံရတာမဟုတ်ဘူးဖျားလောက်ပေးတာကိုယုံရတာ လည်းတဲ့ပါပလာစီတာဒီတမေလေးရမှာခွေးပလာယင်းနေပလာတကမမဘေးကစားရွာမှာတလည်းဘော ဒါကြောင့်ဣသရေလလူတွေဂျုံဘွားကဘလို့လွတ်လာလဲ ကိုနေဣစရာဖိုနီပါသူဖဲတော့ကလကူလို့ဒီလေ သူတို့လောက်တာကိုယုံတာလားဖျားလောက်ပေးတာကိုယုံရတာလား ဝတ်နာဝလာမာတာခွာမတမေနာဝလာရွာမာတာခွာ ဖျားတကယ်လောက်ပေးတာကိုယုံရတာဖြစ်တယ် ဘာနာဝလာရွာမာတာလည်းဟော ဒီကျေးဇူးတော်ကာလမှာလဲကျွန်တော်လောက်တာကိုယုံရတာမဟုတ်ဘူး ဒီနေတော့တာတုတာဖို့စတော့လည်းပတပနာတာလည်းပမာတိပါခွာ ငါတို့ကခရိယာဖြစ်တယ် ဝဲဘကဲဘခရဖို့ အချိန်တိုင်းနှစ်ချင်းခံမယ် စတော့ဘေးပါဘကဘလို့ တလားကပွဲတော်သွားစားမယ် လာကဘလို့ဘကလေဟောဘူး အချိန်တိုင်းကမှလက်ထက်ကြမယ် စတော့ဘေးပါလီဘကဖလောတာ ပြီးပြန်ကလေးတွေဝေးကြမယ် ဝိရဘကိုဖလက်ဖို့ဒီမှာ သက်စနေပြည့်ရေထဲပြန်နစ်မယ် စီကီနီမပွေနေမဘလို့တီတော့ ဒီလိုနဲ့ပဲပွဲတော်ပြန်စားမယ် ဒီနေတော့အော်ရဘူးတော့ အဲ့ဒီနီးနဲ့ငရဲကမလွတ်နိုင်ဘူး ဒါမိမလက်ကလေးဒီရစ်ထူဖလက်လာတာ ကျွန်တော်တို့လောက်တာကိုကျွန်တော်တို့ယုံလို့မရဘူး ဒါမေတလည်းပမာဒီပါလိပနာတော်သေးပါ ဖျားလောက်ပေးတာကိုယုံရတာဖြစ်တယ် မေပပနာရရွာမှာလည်းပေါ်တယ်လို့ ဖျားကရေထဲမှာမလောက်ပေးဘူး ကစားရတဲ့မနေ့ပါလေထီကလာပါ ယေရှုဘာမှလောက်ပေးလဲ က
sai shu ma wala le phele ယေရှုဘာမှလုပ်ပေးလဲ sai shu ma wala le phele ကောင်းကင်မှာလုပ်ပေးတာမဟုတ်ဘူး me la ma wala le mu ko si ko လ ba ဝါကားတိုင်းမှာလုပ်ပေးတာဖြစ်တယ် me wala ma ti ta wai le tu su ya lo မိတ်ဆွေနဲ့ကျွန်တော်ပြကိုဆက်ပြီးပြီ no ta de ba abu le ne wai he wili ကိုယေရှုဂိုင်းမခွဲဘူး yesu ga ita pa ta du sala ta gru gra ba လူမျိုးမခွဲဘူး ta pa ta du sala klu ba စစ်တမ်းမခွဲဘူး ta pa ta du sala ta pa do မိတ်ဆွေနဲ့ကျွန်တော်ပြအားလုံးကားတိုင်းမှာဆက်ပြီးပြီ ta de ba apu ne wai he င wala ရေတော့နဲ့အခါကိုပေးပြီးသွားပြီ la la abu le ne wai he wala li ယေရှုလုပ်ပေးပြီးပြီဆိုတာကိုယုံတဲ့လူငရေသွားဆရာမလို့ kasa yesu ma ne pala kasa yesu ma wili ge ne pa min na de ba le tul tul la ဒါကြောင့်ဒီသတင်းစကားကိုကြားတဲ့အခါမှာ အခုလေဖက်နနာဘူးတာကစောဝိခါလေ တင့်ကိုစဉ်းစားစေခြင်းနဲ့ ရေတော့လည်းကဆူမို့ စုပ်ပြတ်ချက်ချစေခြင်းနဲ့ ရေအဲ့တော့လည်းကဆော့တဲ့ ချစ်တော်ညီကိုမောင်တို့မှာ တော့ပွဲလက်တာရောဒီ ကျွန်တော်တို့လောက်တာကိုယုံလို့မရဘူး တာလည်းပမာလေးပနာတော်ဒီ ငါနိရှိခံထားတယ် အာယပလတိဝီလီ ငါပွဲတော်စားထားတယ် ယောအဘူဝီလီ ငါတို့ငွေကလေးခရိယာဖြစ်တယ် ဝလည်းပေါ်ဖလီနေပက ငါတို့ဖွာသေးအောင်ဆရာဖြစ်တယ် ဖူးနေကြတာဖို့တရာ ငါတို့အလုံးငွေတွေထဲနေတယ် အဝဲပါခေမဘူးတာတော့ဒူ ကိုလောက်တာကိုယုံလို့မရဘူး တာလည်းပမာလေးပနာတော်ဒီပါ ငရေသွားတယ်ဆိုတာကကိုလောက်တာကိုယုံလို့ ဘာလည်းလက်ဆုလလေးမေပါလားအနာတာလားမဝတိပါလေ ကိုလောက်တာကိုယုံလို့မရဘူး တာလည်းပမာလေးပနာတော်ဒီပါ ဘယ်သူလောက်တာကိုယုံရတာလဲ ပနာပါလားပမာဘလကမတာလေ ယေရှုလုပ်ပေးတာကိုယုံရတာ ဒါလည်းယေရှုမဝလေဘကပါနာဩ ကျွန်တော်တို့လှုပ်လို့တာရမယ်ဆိုယေရှုလာဆရာမလို့ဘူး ဘမင်းမာလာဘုရားမင်းနေလို့ယေရှုဟဲ့ပါ ဒီနေ့ရောက်လာတဲ့ညီကိုမောင်တို့ပါလေ မူဇာတိလည်းတော့ဝလာတိတိပါ ယေရှုတင်းအတွက်တဝက်လုပ်ပေးတာမဟုတ်ဘူး ကစားယေရှုမာနေတာလည်းတော့တော့ဝဖို့တယ်ပါ တင်းအတွက်ယေရှုအများကြီးလုပ်ပေးတာမဟုတ် က ဘူး စားယေရှုမာတာလည်းတော့အာတကိလနေတယ်ပါ အကုန်လုပ်ပေးတာ မာဝရခက်တဲ့ကစား အကုန်လုပ်ပေးတာ မာဝရလည်းတော့ဘခက် အ လာ ကုန်လုပ်ပေးတာ ဟဲ့ကစားယေရှုမာ ဟာလေလုယာဘာစတဲ့မဟုတ်ဘူး မင်းလည်းမာဝရခက်တော့ တပ်ပါပေးပြီးလုပ်ပေးခဲ့တာ ယူလာလေဟီလိုပြီးတတ်တော့လည်းတော့တယ်လို့ ကားလိုက်ပေါ်မှာလုပ်ပေးခဲ့တာ လက်သူစုညာဖို့ကနေမာဝရ အဝိစားပလာနဲ့တည်သွားတာ အစိကုစိကမတော့ဘာဒီလည်းမရှိ တစ်ကိုယ်လုံးတန်ရာတွေနဲ့ရိုက်ခံရတာ တော့ကညပါတတော့လာကစားအမဘတော့ပါ အရှက်ကွဲနဲ့တည်သွားတာ ဘာဒီလည်းရှိမဲ့ကဲမလက်တမ လူ ချာ ပေါ်လေမှာတည်တာ လက်ပေါ်အားကမညနေပါဒီဝ လူဆုံးတစ်ခုနှစ်ယောက်ကြားမှာတည်တာ လက်တဘလခီယာစုနေပါဒီဝလား တကယ်တော့ကျွန်တော်တို့ပြင်မဟုတ်လား အန်နော်နေတာဝနေပတာတဲ့ပါမ ကျွ ရော န်တော်တို့ကောင်းလို့ဘယ်လိုလုပ်ကဲမလဲ ပကမာနော်ပမပကမာဥကေကိုကလောကဒီလေ ကျွန်တော်တို့ကောင်းလို့လွတ်တာမဟုတ်ဘူး တမလည်းပကေကိုပထုလက်နေပါ ကိုလုံးတာကိုယုံလို့လွတ်တာမဟုတ်ဘူး တမလည်းပမာတာကနေပနာကိုပထုလက်နေ ကို ပါ ကိုလုံးလို့ရမယ်ဆိုယေရှုလာဆရာမလို့ဘူး ပမာရမစားမင်းတလူလောက်ဆိုင်ရှုရပါ ဘယ်လိုမှကိုကိုလုံးလို့မရလို့ယေရှုကြွလာတာ မတားမမန်ဆလောတတ်တေးပါကိုယေရှုပါဟဲ့မလား အဲ့ဒီယေရှုတော့ကားထဲမှာလုပ်ပေးပြီးပြီ ယေရှုတကကြီးမာတေတလည်းစုစုရ လူ လို့ မျိုးမခွဲဘူး အဝဲတာနော်ဖကလူဒူ ခိုင်မခွဲဘူးယေရှုက နော်ဖတာကလူကလာဆဘာ တင့်ကိုချစ်တယ် အဲနာတူပါ တင့်အတွက်လုပ်ပေးပြီးပြီ အဝဲမာတေတလည်းနော်ကိုလီ တင့်အတွက်လုပ်ပေးပြီးပြီ မာတေဝလည်းနော်ကိုလီ တင့်ကောင်းလို့မဟုတ်ဘူး တမလည်းနေခေခုပါ တင့်မကောင်းလို့လည်းမဟုတ်ဘူး တမလည်းနေခေခုစီ တ ကော င့် ပါ လူငွေထဲလို့မဟုတ် တ ဘူး မလည်းနေဟိတာမ မထဲလို့လည်းမဟုတ်ဘူး တမလည်းနေဟိတာမ သူချစ်လို့ဖြစ်တယ် မေလာအနာကို အဲ့ဒီယေရှုကစိတ်ခေါ်နေတယ် ယေရှုဝဲနေတာတာနာ သူလုပ်ပေးပြီးပြီ အဝဲမာတေတာဝီလီ ဒီသတင်းကိုနားထောင်နေတဲ့ညီကိုမောင်တို့မတွေ ဟဲတော့ပွဲလာနာဟုတာကြော ယေရှုငါအတွက်လုပ်ပေးပြီးပြီ ဆိုင်ရှုမာတေတာလည်းရောဝီလီ ငါလုပ်တာမဟုတ်ဘူး တမေရမှာပါ သူလုပ်ပေးပြီးပြီ အဝဲမာတေတာလည်းရောဝီလီ လုပ်ပေးပြီးပြီ အဝဲမာတေတာလည်းရော ငါ ဝီလီ အတွက်အားလုံးလုပ်ပေးပြီးပြီ လေရောခက်တယ်မှာဝီလီ လုပ်ပေးတဲ့အရှင်လောကမှာဘယ်သူမှမရှိဘူး ဝါကစားလကမာတေတာကမနေပါတော့ကိုခက်တယ်တို့လော ယေရှုတစ်ပါးပဲရှိတယ် ထဲတာယေရှုတကောင်လော ဘယ်ဘာသာမဆိုကိုယ့်ကိုလုပ်ရတယ် ဝါတာဘူတာဘာခိုင်တခိုင်ပပမာတာပက္ကစားကလစ်စရာပက္ကစားလော ဒါပေမဲ့ယေရှုကသူကလုပ်ပေးတယ် ဘာသာယေရှုကိုအဝဲမာနေတာလည်းဘော ဒီသတင်းကိုကြားတဲ့အခါမှာ ဟဲ့တနာဟုတာဆိုဝဲ ယေရှုလုပ်ပေးပြီးပြီ ယေရှုမာတေ ငါခုမှသဘောပေါက်တယ် ခဲအီမယနာ ယေရှုလုပ်ပေးပြီးပြီ ယေရှုမာတေ ငါအတွက်တက်ပေးတယ် အဝဲဟီလာတလေးကို ငါအတွက်အရှက်ကွဲခံတယ် လေယောကိုနေဝဲပါတူတာမေ ငါ ရှာ အတွက်အဝိစားပလာနဲ့တည်တယ် လေယောကိုနေဝဲပါတူတီတလပိစေ ငါအတွက်တကောလုံးရိုက်ခံတယ် လေယောကိုနေဝဲပါတူတလက်တာပေါ်တာစုကစားလေးပါ ငါအတွက်မရဏထိစစ်တယ် တော့လေယောကိုနေဝဲပါလေစုပလီဘူး ငါအတွက်တင်ခြင်းကပြန်ရှင်းတယ် လေယောကိုနေဝဲပါမူတော်လာကြီး အဲ့ဒါငါအတွက်ဆိုတာယုံရင် အဝဲနေတာခက်ခက်စီမိခင်မင်းနမင်းနာလားယောကိုလော ယုံတဲ့လူငယ်မသွားဘူး ဘာလဲအနာတိမလေးတပါလေဆုလလာ ယေရှုပြောတဲ့စကားကိုကျွန်တော်ထပ်ပြောမယ် တော့ယေရှုတက္ကသိုလ်ကြီးတဲတော့တော့ သူကားတိုင်းမှာဆက်တော့ကကွဲရမှာမဟုတ်ဘူးလူပုံလင်မှာ လက်တာတော့တမတိရသူစညာဖို့ကိုလေတမင်လက်တာခုတူပါလက်ပွားကောင်းမခဲလာမညာ ချောင်းတစ်ချောင်းမှာသေးတာမဟုတ်ဘူးလူပုံလင်မှာသေးတာ တမင်လက်တိရတာကစုတေပါလက်ပွားကောင်းမခဲလာကိတာနေ တင့်ကိုယေရှုလက်ခံတယ်ဆိုတာလူပုံလင်ကနေပြတာ အခုလေယေရှု
ယေရှုတူလို့နာလေဝက်လောဖာတော့ပါကောင်းမှုမရ ပင်လည်းပဲဒီသတင်းကိုကြားတဲ့အခါမှာ နဲနာကင်းဖဲနေနာဟုတက်စော်ခိုင်းနေ ပင်လည်းယေရှုကိုလက်ခံမယ်ဆိုရင် နာနာကင်းလေမေတူလို့ယေရှုဝဲနေတော့ ယောမ10မှာဒီလိုပြောတယ် လီရိုမဲစီးဘူးနေတယ်ဟုတ်လား နေငါ့ကိုလက်ခံမယ်ဆိုလူရှင်းမှာလက်ခံပါလို့ပြောတယ် မေတူလို့ရလက်ပါကောင်းမှုမရနေတယ်ဟုတ်လား လူရှင်းမှာတင်ငါ့ကိုလက်ခံရင်ကောင်းကင်ဘုံခမည်းတော်ဖယားရှင်းမှာငါမင်းကိုလက်ခံမယ်လို့ပြန်ပြောတယ် လက်ပါကောင်းမှုမရနေမေတူလို့ရလေရှင်တူလို့နာစကောလက်ပါဦးလည်းမှုကိုမရတော့ဟုတ်လား အခုယေရှုခမည်းတော်လက်ရဘက်မှာရှိတယ် ဟေးယေရှုဝဲလက်ပါဆုထွက်လိုက်ပါ ယောမ8:34မှာယေရှုကခမည်းတော်ရဲ့လက်ရဘက်မှာရှိတယ် ကိုသစီလူနေယေရှုဝဲလက်ပါဆုထွက်လိုက်ပါနေ အဲ့ဒီခမည်းတော်လက်ရဘက်ကနေတင်းကိုယေရှုလက်ခံဖို့တင်ကလူရှင်းမှာယေရှုကိုလက်ခံမရမယ် ဟုတ်တယ်ယေရှုလည်းလက်ပါဆုထွက်လိုက်တီးတော့တူလို့နာကိုနေနကပါတူလို့စကောလက်ပါအားကမညာနေတော့ ဒီအကြောင်းအရာကိုကြားတဲ့ညီကိုမောင်တို့မတွေ ဟဲတော့ပွက်တယ်ပါလားအနာခွေးတာတက်ဆိုရကလေ အခုတင်းကိုခွင့်ရေးပေးခြင်းတယ် ဟေးရတော့ဟေးတာခွက်တာရ ယေရှုငါအတွက်အလုံးဆက်ပြီးပြီ ယေရှုဟေးတာပွက်ခက်လေရော လူပေါင်းလည်းမှာဆက်ခဲ့တယ် လက်ပါအားကမညာနေဟေးဝလာ ဒီ ပွေ တင်းကိုငါကြားတယ် ယနာဟူလီတာဆိုဝေး တင်လည်းမခံသေးဘူးဆိုရင် နမေမေပါဖူပါလက်တူလို့ဒီပါကောတော့ ခမည်းတော်ရဲ့လက်ရဘက်မှာယေရှုတင်းကိုစောင့်နေတယ် ဟေးကဆိုင်ရှုလို့လက်ပါဆုတဲ့ကနေခော့ကွာလာနော် တင်လက်မခံမဲနဲ့ဒီထဲကနေထွက်သွားပါတယ် လက်တူလို့ပါတော့ဟာတော့ကလက်တာလို့ဖေးဒီ အလုံးအန္တရာယ်ရှိပါတယ် မေတာလည်းအလောပါယူတော့မနော် တင်အသက်ရှင်နေတဲ့အချိန်လေးမှာ ဟဲနမူဆက်တော့ အမြန်ဆုံးယေရှုကိုလက်ခံလိုက်ပါ မောတကတူလို့ကဆိုင်ရှုလို့ဆိုခလေးဒီ ကိုလောက်တာကိုယုံဖို့မဟုတ်ဘူး တမေလည်းဘကပါနာတာလည်းပမာပါ သူလောက်ပေးတာကိုယုံဖို့ဖြစ်တယ် ဘကပါနာတာလည်းအဝဲမှာလည်းပေါ်နေတော့ တင်ယေရှုကိုလူရှင်းမှလက်ခံရင် နမေတူလို့ကဆိုင်ရှုလို့ပေါ်အားကမညာနေ ယေရှုကတင့်ကိုခမည်းတော်ရဲ့လက်ရဘက်မှာလက်ခံနေမယ် ယေရှုကတူလို့နာလည်းပါအစွတ်လည်းမှုခွနေတော့ အခုတင့်ကိုယေရှုခရစ်တော်ခမည်းတော်ရှင်းမှလက်ခံဖို့စောင့်နေတယ် အခေကဆိုင်ရှုခုကွာလာနာလည်းကတူလို့လည်းပါစွတ်ထွက်နေတော့ အခုဒီသတင်းကိုကြားတဲ့ညီကိုမောင်တို့မတွေ တော့ပွဲလာဟူတော့ဆိုဝေး တင်ကန်းစာနောက်တစ်ခုကိုသွားတော့မှာဖြစ်တယ် ဘကလည်းစုတာမလို့တော့ခါတော့ မတော်ခင်မှာတင့်ကိုခွင့်ရေးပေးမယ် တခလပ်ပလည်းဒီပါလေခင်းတာတစ်ခွက်တည်းရ တင့်ကိုဒီတိုင်းမထားခဲ့ခြင်းလို့ ဖြ ဖြစ် စ် တယ် တဲ့တော့ပါတီနာတီအီခိုးပါတော့ တင့်ကိုကျွန်တော်ဒီတိုင်းမထားခဲ့ခြင်းလို့ ဖြ ဖြစ် စ်တဲ့တော့ပါတီနာတီအီခိုးပါတော့ နောက်တင်ကန်းစာတစ်ခုကိုသွားတော့မယ် ဘကလည်းစုတာမလို့တော့ခါတော့ ဒါပေမဲ့တင့်ကိုခွင့်ရေးပေးမယ် ဘာသာခင်းတာတစ်ခွက်တည်းရ ငါယေရှုကိုလက်ခံဖို့လိုသေးတယ်ဆိုရင် ယလိုတူလိုကဆိုင်ရှုခရစ်ဒီမဲလိုဒီနေလေ ဒီတိုင်းထွက်မသွားပါနဲ့ တပါဟာတော့ဝီဒီဒီ ဒီတိုင်းထွက်မသွားပါ တပါ နဲ့ ဟာတော့ဝီကလောလို့ ရှိတဲ့နေရာကနေရှေ့ကိုအမြန်ဆုံးထွက် ဟဲ လာပါ လိုလို့ဟဲတော့ဘယ်တော့မှမကလေ ခွင့်ရေးပေးမယ်ရှိရင်အမြန်ထွက်လာပါ ဟဲနေတာဆက်တော့တစ်ခွက်တည်းရ ရှိရင်အမြန်ဆုံးထွက်လာ ဒီ တယ် မဲဟိုဖက်နေတူလိုပါဒီကဆိုင်ရှုခရစ်မဲ ဒီ ဟိုဟဲ မှာ တော့ ရှိ တော့ နေ ရ လာပါရှေ့ကို တော့ဟဲတော့ဘယ်ကလေးတော့မရရင် မတူကြံသေးတယ် ဘယ်တော့ဦးတည်လဲ ဒီတိုင်းမထွက်မသွားနဲ့ တော့တပါဟာတော့ဝီလကလောလို့ စဉ်းစားနေတယ်ဆိုရင်တင့်အမြန်ဆုံးထွက်လာခဲ့ပါ နမေဆုမတိုင်ဝိုင်းနေဟဲတော့မကလေးလော ဘာသူတိုက်တွန်းတာမှမဆောင်နဲ့ တပါခေါ်တယ်လပါဆောထွန်းတာတော့ကြရီ ဒီအတွက်အနေရရှိတယ် ဘယ်လိုကနေတပါယောလာဟဲ့ပါလေ ကိုလိုက်တာကိုရောတာမဟုတ် ဒီနေ့တော့မနာတော့မပါ ဘူးယေရှုလုပ်ပေးတာကိုရော ဘာ တာ လာဝဲလည်းယေရှုမနာတော့ ဒီ ဘော တိုင်းတင်ထွက်မသွားနဲ့ တပါဟာတော့ဘီကလုံးလို့ ယေရှုတင်အတွက်လုပ်ပေးပြီးပြီ ယေရှုမနာတော့ဝီလီ အဲ့ဒီယေရှုတင်ကိုစောင့်နေ ယေရှုဝဲခေါ်တာတော့ ခ ဝဲ မည်းတော်ရှိမှတင်ရဲ့နာမည်ကိုဝတ်ခံခြင်းနဲ့ လေပါရှိခွဲဝဲတော့လည်းဝဲမီနေ ခ တော့ မည်းတော်ရှိမှတင်ကိုလက်ခံခြင်းနဲ့ လေပါမညနေဝဲတော့တူလို့လား တင်လူရှိမှလက်ခံမှသူကလက်ခံမှတော့ နမေတူလို့လေပါအားကမညမှာဝဲကတူလို့လား တင်လူရှိမှသူ့ကိုလက်ခံမှသူကခမည်းတော်ရှိမှတင်ကိုလက်ခံမှ နမေတူလို့လေပါအားကမညမှာဝဲကတူတာလေပါမညမှာ ယောမ30အငယ်ကိုမှ ဝဲ ပြော မီ ပြီး ဒီရိုမေဆန်စီစဘခွိကေအိုလီ ဒါတော့ဒီထဲမှာရှိရင် အိုလီယာမင်းဝိုင်း နော တော့ က်ဆုံးခွင့်ရတစ်ခုထပ်ပေးမယ် ဒါခွက်တရလက်ခိတယ်တော့ စက္ကန့်30ပေးမယ် ဆက်ကသစီယော အမြတ်ဆုံးထွက်လာခဲ့ ဘာမကလေးဝိုင်း နောက်ထပ်တင်ငါးစာတစ်ခုကိုကျွန် ဘာ တော် ပါ ပြောရ လဲ မယ် ဆူတာဘလို့တော့ခါတော့ ရှိရင်မြန်ထွက်လာပါ ဘယ်နိုလို့ဟဲ့တော့မကလေး ရှိရင်မြန်ဆုံးထွက်လာပါ အိုလီယာဟဲ့တော့မကလေး ဘုရားကတင်ကိုလို့ဆက် ဆ စေ ယ်ရချုံးလို့နေတော့ ဝိညာဉ်နဲ့တော့ဘုရားကစကားပြောနေတယ် အမင်းစားကတူ ငါ နာ ငါတမီးတင်ွယ်ပဲ ဖို့ကိုကောင်းမင်းနေ ဒီ ဘော တ လို့ ရားစကားကတင်ွယ်ပဲ အာကဆိုဝိုင်းမင်းနေဘောလို့ တင်မြန်ထွက်လာ ဟဲ့တော့မကလေး ဘုရားရှိတင်ကိုစကား ဆ ပြော ယ် နေ ရ တယ် တူလာနော် တင်ကိုချစ်လို့အဝိစားပလာနဲ့တင် ဘ ခဲ့ ယ် တာ လဲ လေ နာတော့ကိုဝဲတူတီတလည်းပြေးစီလီ တင်ကိုချစ်လို့အကြီးလို့တရားရည်နဲ့တင်ခဲ့တာလေ လေလေဘာနာတော့ကိုဝဲပါတီလက်တာချွတ်တာစားခက်လာ အဲ့ဒီ ကို ဘုရားတင်ကိုချစ်တယ် တော့ဒီကိနေအေနာ တင်လူရှိမှဝမခံသေးဘူးဆိုရင် နမစ်တော့လော်ဒီလပါကရောမင်း တင် နေ ကို တော့ ခွင့်ရပေးနေတယ် လဲနကောမီတာခွတ်တာ အရင် ရော ဆုံးရှိတဲ့နေရာကထွက်လာ ဟဲ့ ပါ တော့လော်နေဟဲ့တော့မကလေး ဘုရားရှိဝင်နေတော့တင်ကိုစကားပြောနေတယ် ဆာယောတာဆိုစီကတူလာနော် ဒီမှာနိုးစော်နေလိုက်တယ် လာပူနေဝတ်ထူတူနေနော် အဲ့နိုးစော်တဲ့အတန်ကိုကြားပြီးဝန်ခံတဲ့အပြောမင်္ဂလာရှိတယ် ဒါထူတူရဲ့ဝဲရကလီပေါ်လာနာခုနေပါဆိုရွေး ဒီ လို့ ထဲမှာရှိရမြန်ဆုံးထွက်လာပါ ဟိုရီအမေဝင်ဟဲ့တော့မက ဘု လေး ရားရှိတင်ကိုစကားပြော ဆာ နေ ယောကတူလာနော်နာလီ ဝိညာဉ်တော်ကအထဲမှာပြောနေတယ် ဒါဆိုစီကတူလာလေတာ ဒီက ဘူး နေ့ကျွန်တော်ပြောနေတာမဟုတ်ဝိညာဉ်တော်ကပြည့်ထဲမှာပြောနေတယ် ဒါဆိုစီကတူလာနော် ပြည့်ထဲမှာစကားပြောနေတယ် ခုလည်းလည်းပူနေဝဲ ပြည့် တူ ထဲ လာ မှာပြောနေတယ် လည်းလည်းပါနေတူလာ ပြည့် နော် ထဲမှာဖြစ်နေတာဝိညာဉ်တော် ပူ လုပ် နေ နေတာ တာလာမကန်ပါ
နေမိသားစု အပြေဆုံးထွက်လာခဲ့ပါ တာဟုတူတူရဲ့ဟဲ့တော့ နောက်ဆုံးတစ်ချိန်ခေါ်မယ် လက်ခိတော်ရော တင်းတော့ပဲ one last call လို့ တင်းတော့ပဲ လက်တော့ တင်းကိုမချန်ခဲ့စေချင်ဘူး အဲ့တော့လည်းတေးပါ နောက်ဆုံးတစ်ချိန်တင်းကိုခွင့်ရပေးမယ် လက်ခိတော် the last time a check for you ထွက်လာခဲ့ပါ hello lane come out 10 second ပြည့်တဲ့ရှိထွက်ခဲ့ 10 seconds အဲ့ဒါတင်းတော့ပဲ if you want to give your life to Jesus that's for you come on I will tell you about the last call the last ဘုရားရှိခိုးစကားပြောတယ်ပြေဆုံးထွက်လာပါ and accept Jesus တင်းကိုထားခဲ့တယ်ဘူး the Holy Spirit doesn't ဘုရား want to ရှိ leave ခိုး you ရှင်လောအကြည့် because God loves you so much that's why he လူရ doesn't တဲ့ want ဝိ you ညာဉ် to leave you ရှိတယ်အတဝိညာဉ်ထမ်းဖို့ရှိတယ် Another the Buddha live with the water ချိန်မရွေးတည်သွားနိုင်တယ် anytime you can die နေမြင်ညပြောက်ဖြစ်တယ် now musada tile musago na go ဒီ tile ချိန်ကိုတက်ထွက်သွားမလဲမသိဘူး but the nyama ba ba ti ဘု ba ရားရှိ kale ခိုးကိုချစ်တယ်တော့ sa yo ina do ma တင်းကိုမချန်ခဲ့စေချင် God ဘူး doesn't want to leave you ဘုရားနောက်ဆုံးတင်းရဲ့ထက်တက်တာကဘုရားတိုးဆိုတယ်ထွက်လာပါ if God you are determined by the Holy Spirit come out right now ကျွန်တော်အခုဆူတောင်းပေးတော့မယ် hey you keep out ba no ရှိရင်မြန်ဆုံးထွက်လာပါ Holy he to me mole အခုဒီမှာရှိတဲ့သူတွေကျွန်တော်ရှေ့ကတိုင်ပေးမယ် hey ba la o ti ba yi ne ကျွန်တော်တို့ကနေဝန်ခံပေးပါ bo tra ki be tra ki ba ti ba le ယေရှုခရစ်တော်ဘုရား ယေရှုခရစ်တော်ဗျာ ကရင်လိုပဲဆရာတော်ကြီးပြောသွားပေးလိမ့်မယ် okay po yi ki ta wi do do te do do awai me ta lo no ta la po lo ta le yu ne ka sa yo pa ba kle la le tan na no lo le po yi ki do do ka sa Yesu ဆရာယေရှုပါ ye he la ne me nya ဒါလည်းမင်းများ do yu o do ye ta tre ye te nya le ne to ti ta le yu go ဒီလိုဒီလိုလေးနော် ye me pa ta te ba phu da ki yo ne e ya do ni he la le ne ta tu bu ka plu do ma lo ka sa Yesu sang do na ke i yu o do ye ta he ni la ye ta ki bu sin do la ye ta la bu so pa ba ya le ki ye tu lo na di ne me ye ta u ki ko ki ka sa so ni lo pa ba ya le ki ka sa Yesu le Yesu Christ mi ye khin na lo amen အာမင်အော်ယေရှုတင်ရှိရတဲ့ပြန် ဒါဒီတော့တော့ ပြင်ပေးပါ ဒီလိုက်ပဲသိစိတော့တော့ ကျွန်တော်တို့ဒီကေတင်ကြီးရပြီးတဲ့လူငရဲမသွားတော့ဘူးဆိုတဲ့လူတွေဘယ်လိုဆက်ခီးဆက်ရတယ်လဲဆိုတာဆက်ပြောပါမယ် ဟေးဘကတဲဝလာပွာလာအတုနေတာကီကိုကီတိတဖာနော်ကပါလေနော်မူဆုညတိလေကင်း ဣသရေလလူတွေဂျုံဘွားကလွတ်မြောက်လာတယ် ဝိုင်စရာဖွင့်တဲ့ပါသူပြတ်တော့ကွေလကူလော်လီ အဲ့လိုလွတ်မြောက်လာတဲ့ခါကျတော့သူတို့ခန္ဓာပြည်ကိုဘုရားကပို့တယ် တော့ဖဲဝတ်တဲ့သူပြတ်ဝိနေဆာရှောတော့ကောကနာနော် ခန္ဓာပြည်သွားတဲ့ခါကျတော့အရှိမအေဒုံပင်လည်းတွေ့ရတယ် ဟဲကလေဝဆုကောကနာဟာဒီတီပါဝလာလဲမန်ဂျာနေပေါ်လေကော အီဂျစ်ပြည်ကနေခန္ဓာပြည်သွားတဲ့ဂျာမှာအေဒုံပင်လည်းရှိတယ် ဟဲတာကလေဝလာဆူကိုအကုပတူလက်တာပစံအကုပတူလေအဝဲကောကနာပစံနေပေါ်လေကောဝဲလာ အဲ့ဒီအေဒုံပင်လည်းနားရောက်တဲ့ခါမှာ ဟဲတူလာပေါ်လေကောတင်းနေတော့ ဣသရေလလူတွေကပြောတယ်ငါတို့ဒီနားမှာတည်တော့မယ် ဝိုင်စရာဖွင့်တဲ့ပါဘကတိတိလဖိလော ဘာဖြစ်လို့လဲအရှိမပင်လဲ ဘာလို့ကိုလဲမညနေပေါ်လဲ အနောက်မှာဖာရောပြည်နယ်စစ်တပ်ကပြန်လိုက်လာပြီ တော့တော့ကိနေဖာရောသူမူဒီဘာနေပေါ်ကိနေ သူတို့ကိုပြန်လာဖမ်းတာ တော့ကဟက်ကေဖို့ရိုက်ဝဲတဲ့ ဒါနဲ့သူတို့ဘယ်လိုလုပ်လဲ တော့ဝဲတဲ့ကပါတိလေ အရှိမလည်းပင်လဲ လဲမညနေပေါ်လဲ အနောက်မှာလည်းစစ်သားတွေလိုက်လာ တော့ ပြီ ကိနာဒီသူဖို့ဒီဘာဟဲ ဒါ လူ နဲ့ ကြီး သူတို့ဘောရှိကိုပြစ်တင်တယ် တော့ဖက်နေဝဲတဲ့ပါလီဘာမှာဆောင်းရှိ ငါတို့ဒီနေရာမှာတည်ရတော့မှာလား ဒီဘကပါတိတာလဖိကွာ မိတ်ဆွေတိချာနားထောင်ပါ နာမိထီတော့ဝဲ ကျုံဘွားကလွတ်ပြီမို့လား သူဖလက်တော့ကွေလာကူလောဝီလီ ကျုံဘွားကလွတ်ပြီမို့လား သူဖလက်တော့ကွေလာကူလောမရ ကျုံဘွားကလွတ်တာပါနဲ့လေ သူဖလက်တော့ကွေလာကူလောလည်းမလို့ခေါ်လဲ အသွေးတော့ ခေါပလလာသီ ကျုံဘွားကလွတ်တာပါနဲ့လေ သူဖလက်တော့ကွေလာကူလောလည်းမလို့ခေါ်လဲခေါပလလာသီ လွတ်ပြီးတဲ့လူရဲ့နောက်ကို တော့ပါလာသူဖလက်တော့ကွေလောခိနေ ရှန်သူပြန်လိုက်လို့ရတယ် လူသားတွေမှာလူဝဲလာသေး ရှန်သူပြန်လိုက်လို့ရတယ် လူသားတွေမှာလူဝဲလာသေးဒီ ဒီတိုင်းပဲ ပြီးနေဆိုတော့ ယေရှုသွေးတော်နဲ့စာရရဲ့လက်ကလွတ်တဲ့လူနောက်ကို ဘာလာသူဖလက်ကွာကွေလာယေရှုအသွီဖို့တေပါလေ တစ်ချိန်လုံးကဝိညာဏအပေါင်းနဲ့လူတွေကပြန်နောက်ဆက်လို့ရတယ်နော် ညတာခိတနာပေါ်ဒီပါဟဲမတီတာသေးဗလား အဲ့လိုကြုံတဲ့အခါမှာဘာလုပ်လဲ ဟဲမကွာစပဲကလည်း မော ပါ ရှေ လေ ဘုရားသခင်ကိုပြောရပါလို့ပါ သမောရှိကွာတော့ဆရာတေဗလားရေပါမတီလေ ဘုရားကမောရှေကိုတောင်းပြီးအေရုံပင်လေကိုနှစ်ချမ်းခွဲ ဆ လိုက် ရာသူဝဲလာသမောရှိတော့မတီဖာဝလာပေါ်လေကိုခိကေ ဒါနဲ့ပဲအဲ့ဒီလေကသူတို့ဖျက်လျှောက်သွားတယ် တော့ဖဲနေဝဲလေဝဲလာပေါ်လေခိတာလေ အဲ့လိုဖျက်လျှောက်သွားတဲ့အခါမှာအနောက်ကရန်သူပြန်လိုက်လာတယ် ဟဲလေဝဲလာလေပေါ်
ပေါ်လေကိတာလေဒီတန်းကလူဝဲ ဒါ တာ ဣသရေလလူတွေကအေဒုံပင်လယ်ကျော်သွားပြီ တော့ဖက်နေပေါ်ဣစရာဖို့ကလက်လက်ပြီး အနောက်ကလိုက်လာတဲ့ရေပင်လယ်ထဲမှာဘုရားကရေပြန်ဆက်ပြီးမှမြုပ်ပြီးတပ်လိုက် ဒီတန်းကလူဝဲတာလည်းခိနေကစားမှာဖုန်ရဲထီတော့ဒီတန်းကပြီးပဲတော့ ဒါဆိုယုံကြည်သူကအေဒုံပင်လယ်ကိုကျော်ရမလားဒီဘက်မှာနေရမလား မင်းမဒီပေါ်လာတော့ဒီဘာဒီကပါလက်လက်ပြီးပေါ်လေဝမ်းမေကပါဦးတာဖဲလုံးလေ ဟိုအောင်ကျော်ရမယ် ကပါလက်လောတာ မကျော်ဘဲနဲ့ဒီဘက်မှာနေ မင်းတလေခေါပတာပါမင်းပေါ်လာတော့လေ အရင်တော့ရန်သူကပြန်နောက်ဆက်တယ်မဟုတ်ဘူးလား ဒီတန်းလည်းညတိပါနေခဲမှာတိတာနိုင်တယ်ဗျာ အဲ့ဒီဟာကိုကျော်သွားရင် မင်းလေခေါပလို့တာဝနေတော့ အဲ့ဒီအေဒုံပင်လယ်ဆိုတာ ဒါလည်းပေါ်လေကိုစီတာလေ ကိုယ့်အတွက် မင်းဟလာပကစား ယုံကြည်သူအတွက် ပေါ်လေနာတာကို ကျုံဘဝကကဲတာလားရန်သူလက်ကကဲတာလား မင်းကစားဥကီကောကေလာကူအပူဟာမင်းတမလက်တိတာမစီဘူးလေ ကျုံဘဝကကဲတာမဟုတ်ဘူး တမလက်ကူလောပါ ရန်သူလက်ကကဲတာ မင်းဟလာကစားရဥကီကောကေလက်တိတာစီဘူး ကျုံဘဝကကဲတာကအသွေး ဒါလည်းမထူဖလက်ဝဲနေလက်ကူလောနေမင်းတာသွီး အဲ့ဒီအသွေးနဲ့ကဲတဲ့လူရဲ့နောက်ကိုရန်သူပြန်လိုက်တယ် တော့ ဗျာ ပါလားပါတာထူဖလက်လားသွီးလောခိနေဒီတာလူဝဲတာမင်း အဲ့ဒီရန်သူကိုဖခင်ကဘယ်မှာတက်လဲ တော့ဒီတာဒီဘယ်ကစားရမှာတီးအောင်ဖလဲ အေဒုံပင်လယ်မှာတက်တာ လာပေါ်လေကိုဘူးဒီတော့ ဒါကြောင့်မို့အေဒုံပင်လယ်ဆိုတာ အခုနေတော့ပေါ်လေကိုစီတာလေ ရန်သူလက်ကကဲတာ မင်းဟလာထူကဝဲတာထူပါထူဖလက်လည်းဒီတာစီဘူးလို့ တိုးရဲ့အသွေးဆိုတာ တော့သွီးစီတာလေ ကျုံဘဝကကဲတာ မင်းဟလာကစားရမထူဖလက်လည်းကူလော အဲ့နှမျိုးမရောရဘူး တော့တာခီမီနေတဲ့ပါကက်လို့လေ တက်တက်စီထားပါ ဘာကပါဝလာခါစီ ကျုံဘဝကကဲတာအသွေး ဒါလားကေကောကေလာကူလောနေမင်းလားအသွီး အဲ့ဒီလူနောက်ကိုရန်သူပြန်လိုက်တယ် ဒါပါရင်တော့ခိဒီတာလူဝဲတာ ရန်သူလက်ကကဲတာအေဒုံပင်လယ် တော့တာလားကေကောကေဝလာတော့ဒီတာစီမနေမင်းလားပေါ်လေ အေဒုံ ကို ပင်လယ်ဟိုဘက်ကိုယုံကြည်သူကရောက်သွားတယ် တော့ပါလာတော့ကပါလက်လက်ပြီးပေါ်လေကိုချူပါပါခေါ်တယ် အဲ့ဒီရန်သူကိုအေဒုံပင်လယ်ထဲမှာဖခင်တက်ပလိုက်တယ် ဒီတာဒီဘာလဲကစားမတီးရလဲလက်ပေါ်လေခေါ်တယ်တော့ သင်ကလာအေဒုံပင်လယ်ကိုမကြော်ဘူးဆိုရင် နဲနမစ်တလက်နမစ်တလက်ပြီးပေါ်လေခေါ်ပါတော့ အဲ့ဒီရန်သူကတင့်ကိုကောက်ကောက်နောက်ဆက်နိုင်တယ် ဒီတာဝိနေမတီးတာတင်းနော် ဒါကြောင့်လို့ဘုရားကပြင်ဆင်တဲ့အေဒုံပင်လယ်ကိုကြော်ဖို့လိုတယ် အခုနေရွာကတိတ်တော့ပေါ်လေခေါ်တယ်ကပါခေါပတာနေလူဝဲတာ ဖြတ်သွားဖို့လိုတယ် ကပါလေတလက်ဝဲတာ ဒါဆိုကျွန်တော်မေးမယ် မင်းမဒီနေရတီကွာ အေဒုံပင်လယ်အရင်ဖြတ်တာလားကျုံဘွားကအရင်လွတ်တာလား လေပေါ်လေခေါ်လေခေါပတာဆိုအမစ်မေသူဖက်တော့ကလကူဆိုဖက်လေကအဆိုလေ ဒီအလူတွေဖြေပေးပါ တဲဝါရီ ကျုံဘွားကအရင်လွတ်ရတယ် ဘာသူဖက်တော့ကလကူဆို ကျုံဘွားကလွတ်တာတစ် တော့နော်ဂီတာနေဘာသူဖက်တော့ကလကူ အေဒုံပင်လယ်ဖြတ်တာနှစ် တော့ခေါပတာလားပေါ်လေခေါ်နေခီ အဲ့တစ်နဲ့နှစ်ကိုမရောရဘူး တော့ခီနေတဲ့ပါကဲတော့ပါ ဒါနဲ့ဓမ္မတစ်ဒီဂျေစ်တို့ကာလာကိုသွားမယ် တော့လေလီတီလို့တော့တပိတာကိုဆက်တော့လေလီဆိုစီကပူလီ အခုနယေရှုသွေးတော်ကိုလက်ခံတဲ့လူတွေ ဘုကပေါ်လာတူလို့ဆိုင်ရှိခွင့်သူတွေပါ ကျုံဘွားကလွတ်ပြီလေ သူဖက်တော့ကလကူလို့ဝလီ စာရဲလက်ကလွတ်ပြီမလား တော့သူဖက်တော့ကလမကောလီစီပူလီ လွတ်ပြီဘာလုပ်ရမလဲ မဲသူဖက်ဝနေပါပါဒီလေ လွတ်ပြီဘာလုပ်ရမလဲ မဲသူဖက်ဝပါပါဒီလေ အေဒုံပင်လယ်ဖြတ်ရမယ်လေ ကပါလေခေါပတာတော့ပေါ်လေခေါ် အေဒုံပင်လယ်ဘယ်လိုဖြတ်မလဲ ပေါ်လေခေါ်နေလေခေါပတာဒီလေ ကောနေသူပထမတော့အခန်းကြီး30အငယ်1နဲ့2မှာပါတယ် ဒါပေမဲ့သူစတော့စဘောတခီနေပါဝလား အဲ့ဒီတစ်ကော31နဲ့မှာဘာအကြောင်းပြောလဲဆို ဒါ တော့ ပေမဲ့သူစတော့စီစဘောတခီနေတယ်လားဒီလေ မောရှေခင်ကအေဒုံပင်လယ်ဖြတ်တဲ့အကြောင်းကိုပြန်ပြောတယ် ဒါတဲဝလားလာမရှိဆိုနေဘာခေါပတာဝလားပေါ်လေခေါ်ကိနော် ဣသရေလလူတွေဟာမောရှေမိုးတိုင်တဲ့ပင်လယ်ထဲမှာမောရှေခင်မှာဗတ္တိဇာခံတယ်လို့ကျမ်းစာကရေးတယ် ဒါလီဆိုဒီတဲဝလားလာဣသရေလအဆိုနေဝတ်တယ်တို့ဘလာတာလေလားလာခေါပတာဝလားထိကုန်နေလားပေါ်လေခေါ်နေနော် ဓမ္မဟောင်းမှာအေဒုံပင်လယ်ဖြတ်တာကိုကောရင်သူမှာဘာပြောလဲဗတ္တိဇာခံတယ်လို့ပြောတယ် ဒါလီဆိုစီဘူးဘာခေါပတာဝလားပေါ်လေခေါ်နေတဲဝလားလီဆိုစီတော့ဘူးလေမေဝလားတို့ဘလာတာနော် ဒါဆိုလို့ရှိရင်အေဒုံပင်လယ်ဖြတ်တာယင်းနှစ်ချစ်ခံတာဖြစ်တယ် မေဒီနေတော့ပေါ်လာခေါပတာပေါ်လေစီပေါ်လေခေါ်စီတယ်ဝနေမေတာတို့ဘလာ ဒါကြောင့်လို့ချစ်တော်ကြီးကောင်မောင်တို့မှာ ကိုနေတော့ပွက်ပြေ ယေရှုငါပြလို့ဆက်ပြီးလို့ယုံကြည်လက်ခံပြီးနံပါတ်1ဖြစ်တဲ့ယေဗတ္တိဇာကိုခံရတယ် ယေရှုနော်ဟေဒီပွေလိုက်တာဘာခဲလက်ခဲစီလီယမင်းနာနေတော့ခိကရလေရေကပါတို့ပလိုက်တာလည်းထီတော့ ယေဗတ္တိဇာခံလို့ကဲတင်ရတာမဟုတ်ဘူး နော်ဘာတမီလဲတို့ပလထီကိုနေတောက်ကတမီပါ အသွေးတော်အပြည့်ပြည့်လွတ်တာကိုယုံလို့ ခေါပလာလာဖီကိုနေဘာပဲတစ်ပလောက်ပြီးတဲ့ပါလေပနာကိုနေတော့ အဲ့ဒါကြောင့်ကဲတင်ရတာ အခုနေပနေပါတကီကိုကေ ကဲတင်ရတဲ့လူနောက်ကိုရန်သူလိုက်တယ်မဟုတ်လား ဘာလဲနေတောက်ကီကိုကေဒီကီလောခိနေ အဲ့ ဒီ ဒီ လူ လူကိုဖခင်ကဗာနဲ့ရှင်းလဲ တော့တူတယ်ဟဲလူနေကစားရရှဲခွေ အေ နေ ဒုံပင်လယ်နဲ့မြုပ်တပ်ပလိုက်တာ တော့ခေါပလာပေါ်လာကထီနေမ
တီဝဲလား ယင်းနေချင်းနဲ့ရှင်းပလိုက်တာ တော့ကောပလလက်တာတို့ပလက်နဲ့မာတီဝဲလားဒီ ဒါ လား ကြောင့်လို့ဒီမှာရှိတဲ့ညီကောင်မောင်နှမတွေ တော့ဘယ်လုံးဖိတ်တယ်ပါ ယေရှုကိုကယ်တင်ရှင်ဖြစ်ယုံကြည်ပြီး နမင်းနာကဆိုင်ရှုလက်တိုက်ကိုကစားဝီလီနေတော့ နံပါတ်1ဖြစ်တဲ့ယင်းနေချင်းကိုခံရမယ် နော်ဂီခီလာမေဝလာတာတို့ပလက်ချင်းနေတဲ့ကပါ အဲ့ဒီဥစ္စာကိုအားပေးခြင်းနဲ့ ဒါဝဲနေရဟီပါနော် ဒါနဲ့ပတ်သက်ပြီးတော့ ဒါလည်းဘာခါဝဲနေ တမန်တော်19မှာပြဿနာတစ်ခုတက်တယ် လာလီမာတာစီခွီးနေဘယ်နဲ့တာခလာခဲဖို့တော့ တမန်တော်ခန်းကြီး19 လာလီမာတာစီခွီး အပိုင်ငယ်3 အစဘောတာ အဲ့ဒီမှာပြဿနာတစ်ခုဖြစ်တယ် ဘယ်နဲ့တာကောတာခဲကဲတော့ခါလပါနာတာဒီပါကော အဲ့ဒီပြဿနာပါလဲဆိုတော့ ဒါကောတာခဲဝဲနေနေလေ ပေါလုကမေးတယ် စပေါ်လူဒီကွာ မင်းယေရှုကိုယုံတဲ့လူတွေ ဒီဝဲလာကွာလာယေရှုဒီပါ မင်းတို့ဗတ္တိဇံခံပြီးပြီလား သူတို့ဘာဝီလီယာ မင်းတို့ယဉ်နေချင်းခံပြီးပြီလား ဒီတော့ဘလာလက်ချီဝီလီယာ အဲ့လူတွေကပြန်ပြောတယ် ဘာဒီမှာတဲဆန်လိုက် ခံပြီးပြီ ဘာတော့ဘလာဝီလီ ဖေတော့ကခံလဲ ခဲလေကဒီတော့ဘလာလေ မောရှေစီမခံယောဟန်စီမခံနဲ့ အာလဘလာဆိုရစီဘူးနေဘတော့တော့ဘလာဝီလီ ဒါလည်းပေါလုကဘာပြန်ပြောလဲ တော့ဖက်နေစပေါ်လူတဲဆန်လိုက်လေ မရဘူး ဒီနေ့ပါ ယောဟန်ပေးတဲ့ဗတ္တိဇံကကယ်တင်ခြင်းမဟုတ်ဘူး ဒါလည်းတာတော့ဘလာလောတာဆိုရဟင်းနေတမီတက်ကြီးကိုကေပါ နောက်တာရပြီးခံတဲ့ဗတ္တိဇံ မေဝလာတာတော့ဘလာပါထတာဒါပေါ်ရတော့ကေတာ ကယ်တင်ခြင်းရပြီးခံတဲ့ဗတ္တိဇံမဟုတ်ဘူး မေလာနေတာခိခိဝီတာတော့ဘလာနေတမေပါ တမန်တော်19မှာတိချဖတ်ကြည့်ပါ ဒါလီမာတာစီခွေးနေဖောက်လို့ အဲ့ တက် ဒါ တယ် ရှိပြီးသားဖြစ်တယ် အဝဲနေအိုတယ်လီ အဲ့ဒီလူတွေယဉ်နေချင်းခံပြီးပြီ ဘာဒီဘိုင်ဘလက်တီဝီလီလား ကယ်တင်ခြင်းမရခင်ခန္ဓာ တခိလနေတာဒီကိုကေကနေတော့ဘလာလား နောက်တာရပြီးခန္ဓာ တော့ပေါ်ရလို့ကေတာဝီတာတော့ဘလာလားတီ သူတို့ကယ်တင်ခြင်းမရသေးဘူး အဝဲဒီဘိုင်နေတာဒီကိုကေဒီပါ ကယ်တင်ခြင်းနားမလဲသေး အ ဘူး နာပတ်တိုင်းကိုကေကေပါ အဲ့ဒီချိန်မှာခန္ဓာ ဖဲနေဆက်ကနေဝဲတော့ဘလာလား ဒါလည်းပေါလုကဘာပြန်ပြောလဲ တော့ပေါ်လူတက်ဆက်လိုက်လေ ပြန်ခံရမယ် ဒီကဘာတော့ဘလာလား ယေရှုကိုယုံကြည်ပြီးနောက်ဗတ္တိဇံခံရမယ် ဒီတော့သူနာကဆိုင်ရှုဝီနေဒီကဘာတော့ဘလာလား ပေါလုကိုယ်တိုင်ပြောတာ ဆိုပေါ်လူနော်စားတယ်ဝလား အရင်တော့ခံထားတဲ့ဗတ္တိဇံပါလေ လဲညတာတော့ဘလာလားဝဲတော့နေမလားလေ ကယ်တင်ခြင်းမရသေးဘူး မေလာအဝဲတဲ့နေတာဒီကိုကေဒီပါဖဲနေက သူ့သူနောက်တာရပြီးခန္ဓာ အဝဲတော့စားတဲ့ပေါ်ရလို့ကေတာတော့ဘလာလား တချို့ခရိယာတွေလို့ရှိတယ် ဘာခိဖို့တဲ့နော်ဒီ တစ်ချိန်လုံးရဲတောက်တယ် အော်တီထောက်ပေါ်လား ခမ ပြောပြောတာမဟုတ်ဘူးနော် မေတ္တာပါနော် ခမရနဲ့တိုက်ဆိုင်တော့ခွလို့ မင်းပါထွန်းလာတော့ဝိကစုပါရကမှာ အဲ့ဒီအရက်တောက်ရင်းနဲ့နောင်တရတယ်တည်းရဲ့ အော်တီတော့ပါတနည်းနေပေါ်ရတော့ခင်ဗျာ မကောင်းဘူးနေနဲ့ အော်တခိုင်းတကေပါ တော်ပြီနေချင်းခံတော့မယ် အားကြီးကလည်းပြန်ကြည့်တော့ ရင်းထဲမှာသွားနေပြီးထွက်လာတယ် လည်းတော့ဘလုဘလကတီးပြီးလည်းဟဲ့ တချို့လည်းအရက်ပြတ်သွားပါတယ် နော်တီးပြပြီ တချို့လည်းပုံတောက်ပါတယ် နော်တော့အားတော့ ဒါမဲ့ကျွန်တော်ဗာပြောခြင်းလဲ နာကိတလည်းရတော့တယ် သူနောင်တရတယ်မဟုတ်လား အဝဲပေါ်ရတော့ကိတလည်းမရ သူဘာအောင်နောင်တရတာလဲ ပေါ်ရတော့ကမင်းလေ အရက်တောက်ခဲ့တာနောင်တရ ဒါ တာ တော့အော်တီနေပဲပေါ်ရတော့ သူယေရှုကိုကယ်တင်ခြင်းရတယ်ဆိုတာသူမယုံဘူးလား တော့ယေရှုကြီးကိုခေကြီးဝတ်နာပါ သူနားမလဲသေးဘူးမလား ဝတ်နာပေါ်ပါမရ အဲ့ဒါကယ်တင်ခြင်းမရပဲခံတဲ့ဗတ္တိဇံ အဝဲနေမေတာတော့ဘလလပါလက်နေပါတဲ့ကိကမှာဗလား တချို့လူတွေလည်းအသက်12နှစ်ပြည့်လို့ယဉ်နေချင်းခံလိုက်တယ် နော်ရေဖိုးတာနော်တတ်စီကင်းစီကလီပွေလီတော့တော့လာချီ သူကယ်တင်ခြင်းနားမလဲဘူး အဝတ်နာပတ်တိုင်းကိုကပါ နားမလဲပဲခံထားတာ နာပတ်ပါတော့တော့လာ တချို့တွေလည်းဖခင်ကြောင့်ဘယ်နှစ်ပြည့်ဆိုပြီးတော့လှုပ်တဲ့အထဲမှာသွားခံလိုက်တယ် နော်ရေပမာအော်တာစီပစီဘောတာဖို့ပရပလီပလီလဲတော့လာတာပါကလေ တချို့တွေလည်းကရင်နှစ်တကူနေမှာခံလိုက်တယ် နော်ရေတာလီတော့လီတော့ဖက်တော့လာပဲလေ တချို့တွေလည်းပွဲလုပ်တဲ့အခါမှာဆရာကြီးနဲ့ခံလိုက်တယ် နော်ရေတာမှုပွဲအိုခွေးလာလက်တရာတို့နေဝဲတော့လာ ဒါပေမဲ့သူကယ်တင်ခြင်းနားမလဲဘူး ဘာသာတနာပတ်တိုင်းကိုကပါ အခုနရောတမန်တော်ဆက်ကိုနဲ့တူတူပဲ မကလာဒီမှာတစီခွေးကိုနေမေတာတယ် တ ကော မန်တော်ဆက်ကိုလူကယ်တင်ခြင်းနားမလဲ ဒီ ဘူး မှာတစီခွေးဝတ်ဒီပတ်နာပတ်တိုင်းကိုကပါ နားမလဲပဲနေချင်းခံခဲ့တယ်မဟုတ်လား နာပတ်ပါတော့တော့လက်တွေသားမရ ဒါနဲ့ပေါ်လူကခံစရာမလိုဘူးပြောတော့ပြန်ခံရလား တော့ဖက်နေတော့စပလူတဲ့လာအဲ့လိုမာလာဝါနေတေဝဒီနေရ ပြန်ခံရတယ် ဘာမာရိုက်တော့ ဘာဖြစ်လို့လဲ ဘာမျိုးကိုလဲ ဘာမှနားမလဲပဲခံထားတာလေ တော့တနာပနာဘာနော်ဒီဘာလောက ဘာမှမသိပဲခံထားတာအကျိုးမဝင်ဘူး ဒါလည်းကင်းရတော့ဒီဘာလောကနေလူတော့ပါ ဒီကလူတွေဥပမာတစ်ခုပေးမယ် ရပါတိဖိုင်ဖေးနေရတော့ဟိတာတော့ခါ ကျွန်တော်မှအိမ်တော်ရှိတယ် လဲရပေါ်နေယူရဟိဘောဘော လောလောဆယ်တမီတော်ရှိတယ် ရဖို့မို့တော့ ပထမဆုံးတမီကိုပုံဝင်ဆောင်တဲ့အချိန်မှာ ဟဲ့ရဖို့မို့တော့ကအမှုတော့ခါလေ ကျွန်တော်မိမကခလေးအားတိုးစင်းဆိုတဲ့ opinion တောက်ရတယ် တော့ရမလေးပါဩဝလာတော့ဘုသာကနေပါတိုက်တာဘောကတိဝဲနေ ဒါနဲ့ဆရာဝန်တော့ပြောတယ် လက်တဲ့ပါကတိတရာ ကိုဝင်ရှိပြီ အဲ့ဟူတာဝလီ ဆရာဝန်ကရေးပေးတယ် အကတိတရာခွက်နေမလား ခလေးအားတိုးစင်း opinion တောက်ပါတဲ့ ဒီတော့ဖုတာကြီးဘာကိုဝေါ်နေအော်တာဝဲနေ အဲ့တော့ကျွန်တော်မိမကဒီလိုပြောမယ် ဒါရမကတည်းက ကျမအပြိုတော့တောက်ပြီးပြီ ဖ
အော်ဝီလီလည်းယူပြီးတော့ခါနေ တုံးကလေးကုန်ပြီ အော်လက်တကိုလီ အခုမှကိုဝင်ရှိတာ ခေအီမအထုတောက်တော့ ပြန်တော့ဖို့လိုသေးလား လို့အော်ရီရတာဝင် ဆရာဝန်ကပြောမလဲ ကတိတရာတက်ဒီလေ ခမရဖြေကြည့်ပါ ကဲနေစစ်စရီကတိတရာတက်ဒီလေလို့အော်လို့အား လို့သလား ဟုတ်လား ခမရတို့လူလွတ်တယ်ပဲဘာဖြစ်လို့ဒီအကြောင်းသိတာလဲ ဒီမဲ့ပတ်တဲ့လေးကတိတင်လာတိတိလေဝဲ ကျွန်တော်အိမ်အောင်ကြပြီးမှသိတာခမရတို့အိမ်အောင်မကြခင်သိတာအော်တယ် ရဲဘတ်တော့မိမကြီးတင်လာတော့သူကဒီပရိုဒီတင်လာဆိုနေကမမလို့ ကျွန်တော်သိပါတယ်ခင်ဗျားတို့အမေရိကန်ရောက်နေပြီဆိုတော့အလောက်တော့တုံးတက်ပါပါ အာဒီတရားရီလက်မဲကကိုတိတူတော့ထောက်တော့တော့ ဒါကြောင့်ကျွန်တော်ပြောနေတယ် အခုလည်းရတဲ့ပါသေး အရင်တော့တောက်ထားတာဘာမှမဆိုင်ဘူး လဲညာအော်တီဒီမှာခပါ ဆရာဝန်ကပြောတယ်ပြန်တော့ရမယ် တိတရာတွေကလည်းကပါအော်ဂရိုင်းပါမလို့ကိုလေ ခလေးမရှိခင်တောက်ထားတာလေ တခုလည်းဖိုးကတော့အော်ရလည်းညာ ဘာဆိုင်လဲ ပါကောက် ဒီဒီထဲထဲမှာလေ အခုလည်းတိတင်တော့ပွဲတော့ဒီပါ ကဲတင်ကြီးလည်းမရပဲနဲ့ ဒီနေတာကြီးကိုကြည့်ပါ ယေရှုကပြစ်ဆက်ပြီးပြီဆိုတာကြားလည်းမကြားဘူးပဲနဲ့ တနာဘူးလို့လာကစားရှုကလေးတာကမဘူးနာရနာပါ စောစောစီစီရင်ထဲမှာတွန်းနေထားတာ တော့လေပလဆိုလည်းညာနေ အဲ့ဒါ OB နဲ့ကြိုတင်တောက်တဲ့အဖွဲ့ပဲ လေမေပွာလာအော်ဆိုမှာစကတိကြီးပါဝင်နေ ဒါကြောင့်ချစ်တော်ကြီးကိုမောင်နှမ အခုလည်းတော့ပွဲလည်းတိုင်အောင်ဒီ ဒီထဲမှာခွင့်ရတစ်ခုထပ်ပေးမယ် ဟေးကေနာကတော့တခွတ်တရား ခွင့်ရ တော့ တစ် က ခု တော့ ထပ်ပေးမယ် ဒီကေနာတော့တခွတ်တရားတော့တော့ မနေ့ပြန်ကြရင်ဒီမှာရှိတဲ့အတင်းတော်ကနေပြီးတော့ဒီတင်တန်းကနေပြီးတော့မှဗတ္တိဆန်စီစီရှိမယ် ခဲပစီနေတကတဲ့တော့တလာခေါပလတာအဖို့ဝင်တာတော့စတော့ကိုဝလာ တင်းကိုခွင့်ရပေးမယ် အဲ့တော့ဟင်းနာတခွတ်တရားချက်တော့ တင်းကိုဘုရားခင်စကားပြောနေပြီ ကစားရကတူတာနာလီ နှုတ်ကပတ်တော်ကိုနားလဲခွင့်ပေးနေပြီ ကစားရဟင်းနာလည်းကနာပွဲရ အဲ့ဒီရင်ချင်းခံလို့ရေကလွတ်တာမဟုတ်ဘူးနော် နာကင်းနေကမနာပလနာနီလောတီလာကိုနေပူဖက် ယေ တာ ရှု လို့ ကိုယ်ကြောင့်လွတ်တာ လေယေရှုသူကိုနေနေပါတိုက် လူ ကြ ပြီး ည့် တဲ့လူနောက်ကိုရန်သူလိုက်လို့ရ အ တာ ပါလာသူလက်တော်လော်ကင်းနေဒီလက်လူကနေရ ရတယ်နော် နေ အဲ့ဒီရန်သူကိုဗမာတတ်တာလေ ဒီလာဝနေကစားရမှာဒီပဲလေ ရှင်ဒီချင်းမှာတပ်လိုက်တာ မာတီနလက်တာလက်တော်လက်ထိကတယ် ဒါကြောင့်ဒီထဲထဲမှာ အခုနေ ကဲဒီကြီးရပြီးတဲ့နောက် ဝါလာနေတော့ကဝီလီလော်ကင်းနေ ရှင်ဒီချင်းမခံနေတဲ့သူတွေ ဝါလာတော့သူတို့လာပါဒီတဲ့ပါနေ ကဲဒီကြီးမရခင်ကဘလောက်ပဲခံထား တော့ဒီကလနေတော့ဒီပါလက်မညာနဘလအပလော့ဖက်ဖက်လာကင်းနေ တမန်တော်19ကပြောတဲ့အတိုင်း ဒီမှာတော့စီကွီတေဝလာတော့ ယောဟန်ရဲ့နှစ်ချင်းဘလောက်ခံထား လက်တယ်လီယောဟာတာလက်ထက်လာကင်းနေ ကဲဒီကြီးရပြီးတဲ့နောက် လက်နေတော့ဝီ နှစ်ချင်းကမို့လိုသလားဆိုရင် နဘာတော့လာတာလိုဟာနေ တမန်တော်ကြီးရှင်ပေါလုကပြောတယ်လိုတယ် ဒါဖေးဘာမှလည်းစောပေါ်ပါတာမဟုတ်စောပေါ်လို့တော့လိုတော့ ဒါကြောင့်တမန်တော်19လူတွေပြန်ခံတယ် အခုလေဒီမှာတော့စီကွီဝတ်ဒီပိုင်တော့စုတော့လာ ဒီထဲမှာရှိတဲ့လူကိုခွင့်ရပေးမယ် ဝါအိုဖေးတော့ကေးတာတခွက် ကဲ တာ ဒီကြီးရပြီးနောက် နနေတော့ဝီလိုဟီ လုံးဝနှစ်ချင်းမခံရသေးဘူးဆိုရင် လက်တော့လာပါတလည်းတီပါဒီပါ ဒီသင်္ကန်းစာကတစ်ကိုကဲဒီချင်းခံဖို့နှစ်ချင်းခံဖို့စကားပြောနေတယ် ဒါသူလုံးဝင်းနေတူတာလည်းတကယ်ဖိနေတာတော့စုတော့တီတော့ တကယ်လို့ကဲဒီချင်းမရသေးခင် အတော့လေတကယ်လည်းနေတာဒီပါ ကဲဒီချင်းနားမလဲခင် တကယ်လည်းနာပါတာဒီပါ ရှင်နှစ်ချင်းခံမိတယ်ဆိုရင် နမေတော့လာပါဖုန်တဲ့တော့ ဒီကနေ့သင်ကဲဒီချင်းရပြီးတဲ့နောက် နနေရင်းနေတော့ဝီလိုခင်းနေ ရှင်နှစ်ချင်းပြန်ခံဖို့အားပေးခြင်းနဲ့ ये तो ही बात है कि दूसरी तो रोटा ले वही लोग की लोग အဲ့ဒီဆုတောင်းပေးမယ် वहाँ पे ही देखा कोई के बात ဒီ हुआ လိုနှစ်ချင်းကိုဆုံးဖြတ်ရှိရင် अकोले ने में सब के लेने के दूसरी तो लगा ငါဆုံးဖြတ်တယ်ဆိုရင် ये सब के लिए लो အေယုံကလေးတွေကကြားပြီး ये ना हुआ दादा क्यों के चोरी ဒီအကြောင်းကိုသင်ကြားပြီးနော် ताकि वही ने ना हुई नो ဗမာပြည်သားတိုင်းမကြားဘူး वहाँ को भी हुआ को ने ना हुआ दी ဒီ बात အကြောင်းကိုလူတိုင်းမသိဘူး ताकि वही को ने ना पड़ दे जा လူတိုင်းမဟုတ်ဘူး वहाँ को ने सीधे के लो बा ဘာဖြစ်လို့လဲလူတွေကိုကြောက်တယ် बाबलू को ले पापली हुआ पा जाओ တင်းတော်တွေကိုကြောက်တယ် पापली हुआ ता फुदे ဒါ बा ကြောင့်လို့ခရိယန်တွေကကယ်တင်ခြင်းပဲရတာ अकोले पापली को नीरा ताकि को के အဲ့ दिखा လိုကယ်လေဆိုရင်ယဉ်ချင်းကိုမဖြတ်တော့ ဖဲကြီးလေဒါပေါ်လေကောလာမျိုးလားဒါတို့ပလတ်ကြီးတွေလဲဝဲပါခွင့်တော့ ခန္ဓာမြည်ဆွဲအောင်မြင်တဲ့ခရီးကိုသွားလို့မရဘူး ကလေဝလာတာမန်နယ်လောက်ပေါ်ကဒါလေးလဲဝဲနေပါ အနောက်ကရန်သူနဲ့ပဲလုံးလဲခြာလဲလိုက်နေတယ် လေ လေ ဒီဒါလူရောဖဲကြီးဝဲဒီကနောကဒီဒါတော့ ဒီကလူတွေကိုအဲ့ဒီခန္ဓာပြည်ခရီးမှာအထောက်အချက်ပြည့်တဲ့ရန်သူတွေနဲ့ပဲတဝဲလေကိုကျွန်တော်အလိုမရှိဘူး အခုလေပါဖဲကြီးတွေပါလေပတဲ့တော့လောကတော့ကူတော့သူတော့ဝတ်တီလောကလည်းဖဲကြီးဒီဒါတွေပါလေပါ အောင်မြင်တဲ့အသက်တာခန္ဓာပြည်သွားမဲ့ခရီးမှာအေရိုပင်တွေကိုကြုံပြရအောင် အခုလေမောပကလေးကလည်းခေါပလို့ပေါ်လေကောဒီလက်တာမန်နယ်လောက်ပေါ်ကဒါနေကေ ရှင်းနေချခံရအောင် မောပကဒုစတော့လာတယ် ဒါကြောင့်အခုမှဆုံးဖြတ်ချက်ရှိ အခုနေတိတာဆက်တဲ့ဒါရနာပလပအားကရေးပြီးတော့မေဝတေရီပါဖုဒကကလည်း ငါအခုနားလေပြီ ရနာပရီခိုင်နေ ငါတိချခံတယ်မခံတယ်တင်သိပြီ ယကဘလ
double သားနေနေ ဒီအကြောင်းအရာကိုချပြီး ဖဲနေတာဟုတ်တာကြီးပဲဝီလေ အဲ့ဒီရန်သူနဲ့တင်အချိန်ကုန်မနေနဲ့တော့ တပါမလန်တဲ့ဆွတ်တော်တူတာ အဲ့ဒီနေရင်းချင်းထဲမှာဖခင်ကရန်သူကိုပြတ်တတ်မှာ အခုလေတာဒိုဘလဘူးတလည်းခေါပရဘူးလေကစားရကမှတီးတီးတာမလေ တင်းရဲ့ဆုံးဖြတ်ချက်ကအရေးကြီးတယ် လက်တာဆက်တယ်မင်းလည်းတွေ့တော့ ဒါကြောင့်ဒီထဲမှာဆုံးဖြတ်ချက်ရှိရင် အခုလေလက်တာဆက်တယ်မင်းအိုဝဲလာလည်းဖဲကြီးပကလာလေ တင်တို့အတွက်ကျွန်တော်ဆုတောင်းပေးခဲ့မယ် လဲလောကနေခိမတိပါတီ ရှိတဲ့နေရာကနေရှေ့ကို ဖဲလို့အိုလာနေခိမ ဒီ တိ ချိန် တော့ ကဆုံးဖြတ်ချက်ရှိတဲ့လူရှေ့ကိုထွက်လာ တော့ဘယ်တကားအိုဒီလေပေါ်လာတာဆက်တယ်လည်းဒီလိုဒီလိုလုပ်တာလေဟဲတော်လို့တော့မကြိုက် အခုဆုတောင်းပေးမယ် ခိမတိပါလေလို့ ဒီအချိန်တင်ကိုအချိန်ကောင်းခံစေခြင်းမူ တဲ့တော့လည်းနံပါတ်လက်စစ်တော့ စကားပြောနေတယ် ကစားရကတူလာနာ အဲ့ဒါငါပဲ အဝေးရတော့ အာအိုဘီမင်းချိုတင်တောက်တဲ့ထဲမှာငါပါနေ ဘာလဲအော်ချိုကတိဘာကနေရပါတကား အမြန်ဆုံးထွက်လာခဲ့ပါ ဟဲတော်လည်းခေ တင်ကိုဖခင်ကကြွယ်ဝတဲ့တက်တာခံနေပြီ ကစားရအဲ့တော့နေတာမူလည်းပေါ်လက်ကောကနာတော့ အောင်မြင်တဲ့တက်တာကိုပုတ်ချင်တာ ကစားရတော့ရှောင်းနေတာမူလည်းမ င နေတာ ရေကကဲပြီးရန်သူလက်ထဲမှာတင်ကိုမထားပြဘူး တော့ကစားရတော့သူကတော့ဝီလတီတာသူလည်းစားနေတော့မဖြစ် ရေကကဲပြီးရန်သူလက်ထဲမှာတင်ကိုအချိန်မကုန်စေချင် တော့ ဘူး ကစားရတဲ့တော့လည်းမလာတာဆက်တော့လည်းဒီသားတွေပါတာလူနာကိပါ ကျွယ်ဝတဲ့တက်တာကိုစပ်ပေးခြင်းနဲ့ အဲ့တော့ဟင်းလည်းတောင်းမူလည်းပွဲနေတော့ ဖခင်ရှင်တင်ကိုဖော်ပြနေရင် ကစားရမင်းတော့ဖတ်တော့လာလီတော့ တင်ဆက်ပြီးအချိန်ကုန်ခံနေတော့ တပါမလာတော့ဆက်တော့လည်း ခန္ဓာပြီဆိုတဲ့နိုးနဲ့ပြားရည်စီတဲ့ကျွယ်ဝတဲ့တက်တာကိုမြန်သွားရအောင် ဟဲ့မောဘကလည်းမလားစုကောကနာပွဲတော့တန်တီတော့ကနေစောလာနေတယ် အဲ့ဒီခရီးစဉ်အတွက်အမြန်ဆုံးရင်တစ်ချစ်ခတ်ဖို့လိုတယ် လောကလေဝနေဝနေလူဝဲဘာဘာကိုတူတာဘကပါလေခေါပလို့တော့ပေါ်လေကို အေးတော့ပြန်ကိုပြဖို့လို ဘ တယ် ကပါလေလက်ဝီ ဒီ ပေါ်လေ နေ့ ကို မှာဆုံးဖြတ်ရှိတဲ့လူများရှိ အိုဒီယာပေါ်လာကပါဆက်တဲ့တာတီတီကပြီးပေါ်လေ ရှိတဲ့နေရာကအမြန်ဆုံး ဟဲနိုးလည်းဟဲတော့မခင်းတော့ တင်းအတွက်ကျွန်တော်ဆူတောင်းပေးမယ် ရကခေပါတီပါလေတော့နော် စက္ကန့်30ချိန်ပေးမယ် โอเคလက်ကစက်ကတော်စီ နောက်တဲ့သင်ခန်းစာတစ်ခုကိုဆက်သွားတော့ ဘာ မယ် ကလည်းဆွတာမလို့တော့ကတော့ဒါမခေဟဲတော့မ ဘု ခေ ရားရှင်တင်ကိုစကားပြောနေတယ် မိကတော်လာလီနာတော့ ဒီအလကားကြားတာမဟုတ်ဒီအကြောင်း ဒီမေလည်းလာဟူတာရေးလက်တကလောကလောပါ တင်းအတွက်အရေးကြီးလို့ပြောနေတာ ဒီကလည်း grade တော့လည်းတော့ခေါ်နေကြ ညောင် ပါ များသောခရီးရနေရင်ရှိရုံနဲ့ ဘာဖြစ်ကွာအားကနာဆိုင်ရှု ခမကျွေဝတဲ့တက်တာမရဘူးလေ အဲ့ဒါလည်းဒီမှာတောင်းဘူးလက်ပွဲပါ အောင်မြင်တဲ့တက်တာမရဘူးမလား တောင်းဘူးလားမနေမနေတာပါ ရှိရှိကိုတို့ယုံတာပဲ အဝတ်တင်နာဆိုင်ရှုစမ ဘာ ပါ ဖြစ်လို့လဲ ဘာဘလူကိုလေ အေးတော့ပြင်လည်းမချော်သေးဘူး အဝတ်တင်လက်ပေါ်လေဝရီပါ ဒါကြောင့်လည်းအေးတော့ပြင်လည်းဟိုဘက်မရောက်ရင်ဘလုံးမအောင်မြင် အခု ဘူး နေနမစ်တလက်ဝီပေါ်လေဝချူပါခေါနေနမနာတင် ဒါ တော့ပါ ဒီထဲမှာရှိတဲ့လူတွေ အခုနေပါလို့ဖိနေပါ ဘယ်နေရာရောက်နေလဲကိုယ့်ကိုကြည့်ပါ ဘယ်လက်နလက်တိဖိနေပေါ်လာလိုက်နေ အေး စား တော့ လား ပြင်လည်းကြော်ပြီးပြီလား မင်းတလက်ဝီပေါ်လေဝရီ တော့ပြင်လည်းမကြော်သေးဘူးလား ဒီကနေလက်ဒီပါကွာ ကိုနေရာကိုမြင်အောင်ကြည့်ပါ ကွာဒီတော့လက်ကွာကဖလောင်းလာ မ နေ ကြော်သေးဘူးဆိုတော့ခွင့်ရပေး န နေ မစ်တလက်ဒီပါတော့ကိဟိတကွာ ရေအေးတော့ပြင်လည်းဖြတ်မယ် ရကလက်လက်ဝီပေါ်လေဝ စုပ်ဖြတ်ရင်ရှိကိုထွက်လာပါ နမစ်ဆက်တယ်ဟဲ့တော့ဘယ်ကလေး ဖြတ်ပြီးပြီဆိုတဲ့လူတွေဒီတိုင်းနေပါ လောက်ပါလက်လက်ဝီဒီပါနေအိုပါဆယ်ပဲ ဝမ်းသာတယ်အမြန်ဆုံးထွက်လာပါ တခုတော့ဟဲ့တော့ အေးတော့ပြင်လည်းမကြော်သေးရင်ထွက်လာခဲ့ပါ နမစ်လက်ဒီပေါ်လေဝနေဟဲ့တော့ အမြန်ဆုံးဖြတ်ဖို့ ဟဲ့ ဖြစ် တော့ဘ တယ် ယ်ကလေးလောက်ပါလက်ခိကလာ ခမရအတွက်ရေးကြီးတယ် အဝဲနေလက်တော့အရိတူတော့ ဆူတောင်းပေးမယ် ခေပါဒီမှာ ရှိသေးလားထွက်ခဲ့ပါ ဘိုးဒီကလက်ခိတယ် နော တော့ က်ဆုံးခွင့်ရပေးမယ်ရှိ one သေးလား last call ရှိသေးလားဆက်ဆက်ကပေးမယ်ရှိနေထွက်လာပါ okay 10 seconds မကြံခဲ့သေးဘူးတင်းကိုမကြံစေချင်ဘူး ဒီ ရှိ တော့ ထွက် လ လာ က် ပါ ပါတေပါဖဲတော့လည်းဟဲ့တော့ဘယ်ကလေး သူများထွက်တိုင်းမထွက်နဲ့ မေလက်ပါလေတော့ခွန်းပါ ကို လေ ဆုံး ပါ ဖြတ်တဲ့ကိုလုံးလို့ပါ မေလာလက်ကစားတာဆက်နေငန်း ကျွေ နေ းရတဲ့တက်တာတွေကိုခရီးသွားမှာဖြစ်တယ် မေလာလက်ကပါလေတော့တန်လေအိုနေတာကူအပွဲလက်ကပါလေခေါပလို့တော့ ရှိ ပေါ်လေ နောက်ဆုံးခွင့်ရပေးမယ် မေအိုဒီနေလက်ခိတယ်တော့ ထွက်ခဲ့ပါ one last time မေဝင်ဟဲ့တော့ ရှိတာရှိထွက်ခဲ့ပါ အိုဒီကမေဝင်ဟဲ့တော့ဘယ်ကလေး တင်းအတွက်ပဲဖြစ်တယ် မေဝင်တော့လည်းတော့တော့ တင်းအတွက်ပဲဖြစ်တယ် မေဝင်တော့လည်းတော့ ရှိ ပွဲ ရင်ထွက်ခဲ့ပါ အိုဒီကမေဝင်ဟဲ့တော့ဘယ်ကလေး ဝမ်းသာတယ်ထွက်ခဲ့ပါ ဘယ်ကလေးတက်ခုတော့တော့ ဝမ်းသာဖယားကတင်းကိုစကားပြောနေတယ် စာရွာကတူတော်နာရီ ဖယားဖော်ပြနေတယ် စာရွာလောဖရနာရီ တင်းကိုအေရိုပင်လေဒီဘက်မှာရန်သူနဲ့မနေစေချင်ဘူး စာရွာတဲ့တော့လည်းလို့တီတော့တူသားတွေဘာလဲပေါ်လေလက်အင်းပါပါ ငရေကကဲတဲ့ဖယားကကောင်းမြင်တဲ့အသက်တာပြီးပို့ခြင်းတယ် ရွာလုံးဒီကောကီလာလလနာတကကြီးလေအဲ့တော့ရှက်တာစုတမန်တယ်လို့ အာမင်အမြဲဆုံးထွက်လာပါ အာမ ဝမ်း င် သာ ဟတ်တော့ဘယ်ကြော အာမင်ဟာလေလုယာကျွန်တော်ဆုတောင်းပေးမယ် ဒါကိပါချပါလေဒီဘော ယေရှုရှင်ဘုရားနာမတော်ချီးမွမ်းပါတယ်ဆုံးဖြတ်ချက်ချတဲ့ဒီသားသမီးတွေအတွက်ယေရှုတင်ပြတ်သားတဲ့သူတို့ရဲ့ဆုံးဖြတ်ချက်ပေါ်မှာတန်ရှင်းသောဝိညာဉ်တော်ဘုရားမဆာပါလူမျက်နှာကိုမထောက်ဖယားသခင်ရဲ့နှုတ်ကပတ်တော်ဘက်မှာပြက်ပြက်သားသားရက်ပြီးတဲ့သားသမီးတွေဖြစ်သောကြောင့်ယေရှုတင်ထိုဖယား၌ခိုင်ခန့်တဲ့ပြက်သားတဲ့ဆုံးဖြတ်ချက်ပေါ်မှာဝိညာဉ်တော်သည်အံ့ဩဖွယ်အလုံးလုံးတော်မူပါအဲ့တော့ပြင်လေဒီဘက်ချမ်းမှာရန်သူနဲ့စင်နွဲနေရတဲ့ပြဿနာတွေကနေသူတို့ကိုလွတ်မြောက်စေမဲ့နှုတ်ကပတ်တော်ဖြစ်သောကြောင့်ယေရှုတင်ကျွေရတဲ့တက်တာကိုဖယားသခင်နှုတ်ကပတ်တော်နဲ့ညီတွားရမယ်ခရီးဖြစ်သောကြောင့်ယေရှုတင်
ဘာလို့မြေနာမှာမထောက်ပဲဖယားနှုတ်ကပတ်တော်ပေါ်မှာပြတ်သားစွာရက်တည်တဲ့ပုံမှာတန်ရှင်းသောဝိညာဉ်တော်ဒီသားသမီးတွေပေါ်မှာအလုံးလုံးတော်မူပါတာ၍ကိုတော့ယေရှုပြုတော်မူပါယေရှုခရစ်နာမနဲ့ယုတ်သေးစွာဆုတောင်း၍အနံပါတယ်ဖပါဗျာအာမင်ဟာလေလုယာဟာလေလုယာရှိတဲ့မှာပြန်ထိုင်လို့ရပါပြီရှိတယ်ကျွန်တော်အခုကျွန်တော်ရဲ့ဝေငှချက်ကနောက်ဆုံးရောက်လာပြီအခေရတာစီတဲ့လို့တီလောက်တော်ပြီဒီနေ့ကျွန်တော်တို့ရဲ့အသက်တာကိုဘုရားခင်ကအောင်မြင်စေခြင်းနဲ့ဘုရားဖြစ်တယ်ဘဝပတောက်မှုနေရောအဲ့တော့လည်းကိုတော့တမန်နေတာနော်အောင်မြင်တဲ့အောင်မြင်စေခြင်းနဲ့ဘုရားဖြစ်ပါအဲ့ဒီတမန်နေတော့တမန်နေနော်ကောရိန္သုဒုတိယစာခန်းကြီး1အငယ်21ခိကရီဒူဆာတို့ဆဘခိစီတဲအဲ့ဒီကျမ်းပိုင်းမှာဗာတွေ့ရလဲဆိုတော့ဒီဆိုစီဆာတွေမကြည့်ပါနဲ့ယုံကြည်သူတိုင်းကိုဘုရားသခင်ကခရစ်တော်၌ဗိသိက်ပေးထားပါတယ်ဘာနာတာကိုရကစားရောဟိဝတာဖူကမလခရစ်နော်ကျွန်တော်တို့ကိုဘုရားကယေရှုခရစ်၌ဗိသိက်ပေးပြီးသားဖြစ်တယ်လောကစားနောက်ပွဲလာကစားရနေဟေပွားကမလကစားရှုခရစ်နဲ့လက်တာဖူးနေနော်ကျွန်တော်တို့ကဘုသူစီမှာဗိသိက်လိုက်တောင်းဖို့မလိုဘူးလောလပဟာကေတာဖူးလောက်ပါတော့ငါဟောဘုရားခင်ဗိသိက်ကိုရထားပြီးသားသူဖြစ်တယ်ဘယ်မေပေါ်ရောလဲတော့နေဝရရွာတာဖူးကောရတယ်နော်ဘာဖြစ်လဲဆိုယေရှုခရစ်တော်အဖြစ်တယ်ဘယ်လိုခေါ်လဲလက်ကစားရှုခရစ်ခေါ်လို့ဗိသိက်ရတဲ့လူတွေကြုံရတဲ့ပြဿနာနဲ့အဆုံးကိုကျွန်တော်ဝင်ငှမယ်တော့ပါလေနေမတာဖူးတယ်ပါတာကောတာခဲလာအပကွာဆယ်ရနေတော့တယ်ပါဒီတမန်တော်ဝတ္ထုခန်းကြီးကိုလလီမတာဆတ်ပီအပိုင်ငယ်15မှာရှောလူဆိုတဲ့သူပြောင်းလဲသွားတယ်လာစပုတ်စီရနေပါမီလရှောလူကလည်းတာမှုရှောလူကအရင်တည်းကအသက်ရှင်နေဘုရားကိုးကွယ်ပါတယ်ရှောလူကကြီးလာပုကွေးနေအဝဲပူတော့ပါတော့ရွာလာမှုတွေကတည်းသူကတကယ်ပညာတတ်တယောက်အဝဲမေပါလာခုပါကူသေးတကသူဖာရိရှဲကအဝဲမေပါဖာရိရှဲတကအကျင့်ကောင်းပါတယ်အဝဲမေပါလူလာတကယ်ဘွားကြီးတရားကျင့်ပါတယ်အဝဲမေပါလာလူတာတော့ဒါပေမဲ့သူယေရှုခရစ်တော်ကိုမြင်ဘာသာကြီးပေါ်ကြီးတနာတိကဆိုင်ရှုပါမသက်သွားတဲ့လမ်းမှာတရားတော်သူပြောင်းလဲသွားတယ်ဟဲ့တလည်းကလည်းဒါမရှိကလည်းမတင်နေတဲ့တောက်ဆောကလည်းယေရှုခရစ်နဲ့ထိတွေ့သွားတယ်အဝဲပါတိုးတော်ကဆိုင်ရှုလေကျမသူကဲနေခြင်းနာဟဲ့လေကမနာပေါ်တာတာယူကြီးကိုကဲနေခြင်းနားလေတာနဲ့တခါလေသူဘာလုပ်လဲသူလည်းနာဟုနာပတာကြီးကိုကဲမမမရီတော့လေကျမပိုင်ပါတိစားကြည့်ပါတော့ကွာလေဆိုရင်ဆိုရင်ယေမနစ်ချီသွားခါနဲ့လေတော့တုတ်လည်းကလည်းချီတော့တဲ့သူပညာတတ်နော်နော်ပေါ်တကယ်ပေါ်ကူပါဦးသေးသူအရင်ကတရားဟောဆရာညာနေမေပါစီကတဲလို့လားသူဖာရိရှဲမေပါဖာရိရှဲသူတရားဟောဆရာဝဲပါလေမေပါစီကတဲလို့ကလားကဲနေခြင်းနားမလဲဘူးဝဲတနာပတာကြီးကိုကဲပါမသက်သွားတဲ့လမ်းမှာသူပြောင်းနေတာတလည်းဝေတမစီကလည်းအတောင်ဆုံးလေပဲတရားဟောဆရာရှောလူပြောင်းနေတာလည်းဘာလုပ်လဲတော့ဖိတရာဆောလူကရဲ့အတောင်ဆုံးလေမှမသိတယ်တပည့်တော်ရဲ့စီမယေနေချင်းခံနေဆိုတာတွေ့ရတယ်တော့ဝဲလေတော့လာလာပလေပေါ်ဒီပါစီပလေမတိပါတကယ်တော့သူဆရာနော်ဝဲကတရာတကဆရာဖြစ်ပေမဲ့သူနေချင်းခံတယ်မေတရာတကပါစားကဝဲတော့စီတော့လာဘာလို့လဲဘာလို့ခေါ်လဲအရင်တော့ဆရာလုံးနေတာညနေကတရာကဆိုတော့ကဲနေချင်းမနားမလဲလားနာပါတောက်ကြီးကိုကပါဒါနဲ့သူအဲ့ဒီမှာနေချင်းခံလိုက်တယ်ဖိလေဝဲတော့လာတော့ကြီးအဲ့ဒီမှာနောက်ပိုင်းမှာတပည့်တော်ရဲ့စီမကြားတာတင်တယ်လက်ကင်းဝဲလက်ချောတာမလို့စားကြည့်တာလေပလေပေါ်ဒီပါစီဘူးတယ်ပြီးသူအေယုံကလေးလိုက်ဟောတယ်တော့လက်တော့မလို့စိုးစီဘူးလားဟာစီတဲ့တော့တာကူစောအဲ့ဒီအေယုံကလေးဟောရင်းနဲ့ပဲတရက်တော့သူပြဿနာတစ်ခုတွေ့တယ်တော့ဟာစီတဲ့တော့တာခေါ်လေပါတနီနေထိပါတာခေါ်တာကဲတာတော့16ရောက်တဲ့အခါမှာယူလာလီမာတာတစီကူနေသူရဲ့နာမည်ကရှောလူမဟုတ်ပေါ်လူဖြစ်သွားပြီဖေးအမီဆောလူလည်းကဲတော့လည်းဆောပေါ်လူလောအဲ့ပေါ်လူနဲ့တီလာ2ယောက်ပေါင်းပြီးအေယုံကလေးလို့တယ်ဆောပေါ်လူလို့ဆောစီလာခီရလေပါဖို့တာလဲမာတာကူဆောလီအဲ့မှာနက်ကတော့တယောက်ပြောင်းလဲသွားတယ်တော့ဖေးတီဝနာပုံမူလာတဝိတာနာအကစားလေကလေးတာဘူးဆောလေဒါနဲ့အဲ့ဒီမှာရှိတဲ့လူတွေကသူ့ကိုစိတ်ဆိုးတယ်တော့ဖေးပေါဖေးတီပါလေတော့ဝတ်တယ်ပွီတော့တာဖျားမယုံတဲ့လူတွေသူ့ကိုစိတ်ဆိုးတယ်တော့ပါလက်တနာရွာဒီပါတတ်တော်ဝတ်တယ်အစိုးရကိုတိုင်တယ်တော့ဝတ်တယ်လက်တော်လည်းဘယ်လိုဘွားအစိုးရကပေါ်လူနဲ့တီလာကိုဖမ်းပြီးထောင်ထဲထည့်လိုက်တယ်တော့ဘယ်လိုလဲလက်ဖော်ရဆောပေါ်လူဆောစီလာတော့ပြန်တော့ခိုးဘူးလက်ထိတ်ခတ်ထားတယ်တော့ဝတ်တယ်ဆက်လာစီပီတရိုရိုက်တယ်တော့ဝတ်တာကျမ်းစာမှာထိတ်ခတ်တယ်ဆိုတော့တွေ့ရတယ်တော့ဖက်နေတီမလာဝတ်တယ်ဆက်ကောလားသူတို့ခေတ်ကထိတ်ခတ်တာလက်မှာမဟုတ်ဘူးတော့ဝတ်တယ်တဆက်ကလည်းတမီးစီပါသူတို့ထိတ်ခတ်တဲ့နည်းမျိုးမျိုးရှိတယ်တော့ဝတ်တယ်တဆက်ကလည်းအကလေးလေးလားသူတို့ရိုက်တယ်ဒါတော့ထောင်ထဲထည့်တယ်ဘယ်မျိုးလောက်ခိုးဘူးထောင်ထဲရောက်တဲ့အခါမှာသူတို့မှလွတ်လပ်မရှိတော့ဘူးလောက်ခိုးဘူးနဲ့တတ်သူကလဲလဝတ်တယ်ဝတ်တယ်ပါသူတို့ဖျားကိုယုံတယ်အဝတ်တယ်နာကစားရွာအေယုံကလေးလုပ်တယ်မာတတခုဆောသူများပြောင်းလဲတယ်ဘာကတောင်မှုဆောတယ်လဲအခုသူတို့ထောင်ထဲကြောက်သွားပြီဟေးသူလောက်ခိုးဘူးလीသူတို့ဘယ်သူကဲမလဲမတရားကူကီကိုဝတ်တယ်လေသူ
သူတို့ဘယ်သူမှမကယ်နိုင်ဘူး မတကားမထူလဲဝဲတဲ့တေးပါ သူတို့အမျိုးတွေလည်းမကယ်နိုင်ဘူး အဝဲတဲ့ပူတီတကေမထူလဲဝဲတဲ့ပါ သူတို့ကယ်မဲ့ယုံကြည်သူလည်းမရှိဘူး ဝန္နာလကသူထူလဲဝဲတဲ့တိုးစီကောပါ သူတို့မှရှင်ငွေလည်းမရှိဘူး တော့ဝဲတဲ့စီမှုတွေထူစင်းလို့ရပါ အခုသူတို့ဒုက္ခရောက်နေပြီ ခဲကြီးပါခေါ်ပါခဲကြီး ဘယ်လိုလုပ်မလဲ ကမာဒီလေ သူတို့မှမရှိတယ် လာဝဲတဲ့အိုနေမနူးလေ သူတို့မှမရှိတယ် မနူးတော့လေ သူတို့မှမရှိတယ် ဒါလည်းအိုတော့ဝဲတဲ့နေမ ရွှေရှိလားရွှေငွေရှိလား ထူပါလေဝဲတဲ့ အတော့ background ရှိလား လည်းတော့ခိနေကြီးပါဝင်မရ သူတို့လာကယ်မဲ့သူရှိလား ဘာလဲကဲမထူလဲဝဲကြ အမှုလိုက်ပေးမဲ့လူရှိလား ဘာလဲကဲမာနေကဲလူလေးအဝဲတဲ့တကေဝါ ဘယ်သူမှမရှိဘူး မတကားမထူပါ ဒါပေမဲ့ ပါစာတကေ ဒါပေမဲ့ ပါစာတကေပါစာတကေ ဖယားတကယ်သူတို့မှ က ရှိတယ် စားရွာဝင်တော့ဝဲတဲ့ ဟာလေလုယာဟာလေလုယာ ဟာလေလုယာ ဘာမှမရှိဘူး ဒါတို့တော့နမီလမ ဒါပေမဲ့ ပါစာတကေ ဖယားတကယ်ရှိတယ် ကစားရွာဝင်တော့ဝဲ အဲ့ တဲ့ ဒီဖယားကိုချီးမွမ်းတယ် ရွာတကကြီးတော့ဝဲတဲ့စီတော့တော်လား ချီးမွမ်းလိုက်တဲ့ထောင်တွေလောက်လာတယ် ဖဲစီတော့ကနေခိုးနေခုဘဝနဲ့တော့ ထောင်တကားတွေပွင့်သွားတယ် ဖဲနေခိုးတွင်တယ်ပါအော်တော့က ထောင်တွေကလူတွေထွက်ပြေး တော့ပါလက်ခုဘုရားကဟာတော့ခေဝလာ တော်တဲ့ထောင်မူရဓာတ်ကနေကိုယ့်ကိုတတ်သေးဖို့ တော့ လုပ် ဖဲ တယ် နေခိုးကစားနေဖော်တော့နားကပါသီတော့ကစားတာ အားလုံးထွက်ပြေးပြီဆိုရင်တော့ထောင်မူကပြန်ထောင်ကြတော့မှာ ဘုရားပါမိကေကလည်းခိုးကစားနေကပါလောလိုက်ခုဘလို့ ဒါနဲ့ပေါ်လူကလာတော့တယ် တော့ဖဲနေစောဘလူကိုဘသူလား ထောင်မူကတော့မပြေးဘူး အဲ့ဒါခိုးကစားပတိခေပါ ငါတို့တော့မရှိတယ် ဟိုဖေးလော ကိုယ့်ကိုတတ်မသိနဲ့ ပါမသီတော့နာကေ ဒါနဲ့ထောင်မူကဘာလုပ်လဲ တော့ဖဲနေခိုးကစားမှတည်း အဲ့ဒီထောင်သားပေါ်လူကိုဘာပြန်ပြောလဲ တော့ခိုးဖိုးပါစောဘလူဝေးတေးလိုက်တယ် တခင်တို့ တေဝလာကစားတယ် တေဝတခင်ရပါသူလဲ တော့အနော်တော့ကစားနေမလား ထောင်မူမဟုတ်လား ကစားနေမင်းတော့ခိုးကစား ထောင်သားကိုဘာပြော ဒါ လဲ ကေခိုးကစားနေတေးလိုက်ခိုးဖို့လေတေဝလာကစား ဆော တယ် င်းရဲ့တည်းရခြင်းနဲ့ ရဲလာကြီးရဲတော့နေတာဒီကပါမာဒီလေ ပေါ်လူဘာပြောလဲ စောဘလူတယ် ယေရှုခရစ်ကိုယုံကြည်ပါ နာကဆိုင်ရှူ အဲ့ဒီမှာထောင်မူပြောင်းလဲသွားတယ် တော့ဖက်နေကိုကစားဝဲတောင်မူ မိ ဆော သားစုတွေပြောင်းလဲသွားတယ် အခီဘောဘောခိုင်းနေတယ်ဒီလိုလေဟာလေလုယာ ပေါ်လူမှာရှိတယ် လက်စောဘလူကလူလေ ဘာရှိ မာနိမတော်မှာ ဒါပေမဲ့ ပါစာကိနေ ဖျားရှိရင် ယူအမေဦးလေ ပိုက်နေတဲ့ထောင်လဲပွင့်သွားတယ် ခိုလာကတိရတာကေအော်ရတဲ့နော် ဖျားရှိရင် ကစားရမေဦးလေ ထောင်မူလဲပြောင်းလဲတယ် တော့ကိုကစားတဲ့ကေဆော်ရတဲ့တဲ့ ရှင်တော်ကြီးကိုမောင်တော် တော့ဘွေလေတာရောဒီဒီ စီမပါရှိတယ် လက်လုံးနဲ့မလို့လေ ဖျားရှိလို့လောက်တယ် ယူအမေဦးလေလက်ဝဲလီ ဘာမှမရှိနေ မင်းတို့တော့မိမဆော ဖျားရှိလို့ ယူ လောက် အ တယ် မေဦးလေလက်ဝဲဟာလေလုယာ ရှင်တော်ကြီးကိုမောင် တော့ တော် ဘွေလေတာရောဒီ နောက်လည်းတယောက်ကြောက်ပြောခြင်းနဲ့ လက်ခိတကာကြီးရတော့တဲ့ ယောသက်ဆိုတဲ့လူတယောက်ရှိတယ် ဘာမီလာယောတာတွေဝဲတာက အဲ့ဒီယောသက်ဓမ္မဟောင်းကယောသက်ဖြစ်တယ် ယောတာတွေကမြေဝဲတာပါလို့လီဆိုစီလိုလီပူရ ကမ္ဘာဦးကျ39မှာသူ့ဖေကယောသက်ကိုလွတ်လိုက်တယ် ဒါကိုရှေ့စောတဲ့သစင်းနွေးနဲ့ပါရှောလို့လည်းဆိုရတာကို သူ့ကိုယ်ရှိတဲ့နေရာသွားတယ် သူပါလေလားသူ့ဝဲဒီပါဦးလို့ ဘိုင်းနဲ့အဲ့ဒီယောသက်တနာပါတယ်သူ့ကိုယ်ကဖမ်းပြီးသူ့ကျင်းနေပြီးချလိုက်တယ် ယောတာတွေကလောတာကတော့ဖဲလေလားဝဲဒီပါဦးလေအဝဲဒီပါတဲလို့ကိုဝဲတကယ်လက်ထိပူနေလို့ တရေကျတော့ကျင်းနေရပြန်ထုတ်ပြီးတော့ရောင်းစားလိုက် တော့ဘာမှမကြည့်တော့ထိတော့လည်းထိပူတော့ช้าအောင်ခွေးတာ ဒါနဲ့ယောသက်ကိုဝယ်တဲ့လူကအဲဂရုပြည်ခေါ်သွားပြီးအဲဂရုပြည်မှာလည်းပြန်ရောင်းစားလိုက် တော့ဘာလဲပွေရတာယောတာတွေကဒီကောရာစုအခုတူကောရာတလဲအခုတူကောရာပါတာဆက်တော့တော့ ယောသက်ရဲ့ဘဝကကြုံဖြစ်သွားပြီ ဇောယောတာတောင်ဘူးကဲတော့လာကူလီ နိုင်ငံခြားမှာကြုံသွားဖြစ်တာ လေကောခနဲ့ပါလေကဲကူ သူနေတဲ့နိုင်ငံကနေပြီးမှအဲဂရုကိုရောက်ပြီးကြုံဖြစ်သွားပြီ Ya we o ti ko la ke le di le ku du ko la ba ke ku li ရှင်တော်ကြီးကိုမောင် no တော် we le da yo di dio အဲဂရုရဲ့ကြုံဆိုတာကမ္ဘာမှာအဆိုးဆုံးပဲ ya le e ku bu du a ku ni le ho ko le na ke lo တခြားနိုင်ငံကြုံတဲ့အဲဂရုကြုံဆိုတာအဆိုးဆုံးပဲ yo e ku du a ku ni na ni ni ko a ku ni lo ဘာဖြစ်လို့လဲဆိုတော့ ba lu ko le အဲဂရုမှာကြုံစဲဆိုတာရှိတယ် le ko e ku bu du ni pa sa ba na phya we na pa သူ sa တို့ ku ခင် lo တော့ကြုံတွေကိုရောင်းတဲ့ဈေးရှိတယ်အဲဂ ya ရု le we de ki ka sa ni phya we na pa sa ba na ku ni ba lo အဲ့ဒီကြုံဈေးကိုကြုံပိုင်ရှင်ကကြုံတွေကိုခေါ်သွားတယ် no pa ku ki sa ni ba le ko la ku ni ba lo pa sa ra lo ni ခေါ်သွားပြီးအဲ့ဒီကြုံတွေကိုဘောင်းပြီးတော့ဘောင်းပြီးအတုံးဘူးကောင်းပေါ်တဲ့ဘောင်းပြီးဝစ်ပေးတယ် no pe de ku ni ba ni ba ku ra ko ki la a ko li ko pha lo အဲ့ဒီမွေးပေးဦး no se ka do ba နေပူထဲမှာမတက်ရက်ခိုင်းတယ် la ta ku ka ni ma sa da သူတို့ဘေးနားမှာတုံးတစ်ချောင်းချထားတယ် la ka pa ni pa wa no ki bo အဲ့ဒီဈေးကိုတထေးတွေကလာတယ် no pe ni pa tu pa do la he wa ကြုံဝယ်ဖို့လာတာ he wa la supermarket ni me ba la se ni wa ni ပြီးတဲ့အခါမှာအဲ့ဒီတထေးတွေကအဲ့ဒီတုံးကိုကိုင်တယ် no pe ni pa ke do ba le pho wa no ke အဲ့ဒီကြုံတွေကိုကြည့်တယ်ပြင်တာ no kwa wa la ku ni ba me da ဘယ်ကြုံဝင်ကောင်းမလဲ pa pu ku phe ni ka le သူတို့ဝယ်ခြင်းတဲ့ကြုံကိုစမ်းကြည့်ရတယ် no kwa la ka pu wa la ku ni pa ma kwa la ဒီကြုံဝယ်ဒီကြုံအလုပ်ခိုင်းလို့ရမလား no ku ni ga me pu ni me mo ni ja အခုကျွန်တော်ပြောနေတာတကယ်ဖြစ်ခဲ့တဲ့ဟာကိုပြောနေတာ ta la ye te ta la ma ti ta no ko အဲ့ဒါပုံပြမဟုတ်ဘူး wa ni te be ta
ခဲ့ဘူးပါ ဒီကျွန်းဝင်ဒီကျွန်းကကျမ်းပါသလား တော့မေပွေကူဝဲရကူဝဲကိုဆိုခဲ့ကြ အဲ့ဒါကိုကျွန်းဝင်မဲ့လူကစမ်းကြည့်တယ် တော့ပါလည်းကပွေတာတွေကကြီးတွေဘာသူကလည်းပါမှာကွာ ကျွန်းပိုင်ရှင်ကဒီမှာမတ်တက်ရက်ကြည့်နေတယ် တော့ကူကစားလေကွာဝလား ဝယ်မဲ့လူကတော့အဲ့ဒီတော့ကိုတိုင်ပြီးကျွန်းနေရဲ့ဒူးကောင်းကိုရိုက်ကြည့်တယ် တော့ပါလည်းကပွေတာတွေကလည်းဖော်ရတော့ခိတော့ပါတော်ရတာကူရခေါ်လေခေါ်နေ အဲ့ဒီဒူးကောင်းကိုရိုက်လို့ကျွန်းကတုံသွားတယ်ဆိုရင်အဲ့ကျွန်းမဝယ်ဘူး တော့တူးမေတော်ရတာခါလေကူတွေကကြီးမေခုလေမေတနောသားလေဒါတပူရလားပါ ဘာဖြစ်လို့လဲဆိုတော့အဲ့ကျွန်းကိုခိုင်းစားလို့မကောင်းတော့ ဘာမလို့ခွလဲကူဒီတွေကလည်းနမောတကြီးလေပါ ဒါနဲ့ကျွန်းပိုင်ရှင်ကကျွန်းတွေကိုစိတ်ဆိုးတယ် တော့ဖဲလေကူကစားလေတပ်ပူတော့တတ်လို့တော့ကူတွေပါ ဒီကျွန်းကခဏခဏဒူးကောင်းတုံတယ် ဘာကူတွေကကြီးလေအခုတော့ခိုင်ခိုင် ဒါဆို तू မရောဘူး ဟာပါရီကြီးစားနေတော့ တရက်တရက်ထမင်းပဲကျွေးရတယ် ဒါတနေ့ပါတူအောင် မစံပြန်မဝင်ဘူး တော့စင်းနေတော့ပါ ဒါကြောင့်လို့ကြံတဲ့ကျွန်းတွေအားလုံးကိုခေါ်တယ် အခုလေကောကလည်းကူကခဲလား အခုနဒူးကောင်းတုံတဲ့ကျွန်းကိုအရှင်းမှာထားတယ် ဝကလေးကူလာခေါ်တော့လည်းပါလာမညာတော့ ကြံတဲ့ကျွန်းတွေအားလုံးကြည့်ထား ဝါကူလာဒီမှာခေါ် အဲ့ကျွန်းတွေရှင်းမှာဒူးကောင်းတုံတဲ့ကျွန်းကိုတခါလဲတပ်ပလိုက်တယ် တော့ဖေးကူလာခေါ်တော့လည်းကြီးကျန်ကူလာကပဲညနေမှာတိမတော့တော့ ကြံတဲ့ကျွန်းတွေကုန်ကြောက်သွားတယ် တော့ပါလာကူလာကဒီဖာနေဖိတာတော့မှာ ဘယ်သူမှဒူးကောင်းမတုံရဲတော့ မတားမခေါ်တော့တပူတော့ ဘာဖြစ်လို့လဲ အမလူကလည်း အဲ့ဒါတကယ်ဖြစ်တာ အဝင်းနေမိတာမာတော့ ရှော့တက်ကအဲ့လိုကျွန်းဖြစ်သွားတာ ဆိုရတော့ပါကွာစမဲလာကူဒီနေ ဘယ်လောက်ကြောက်စရာကောင်းလဲ တော့ပြီးတော့တယ် ကျွန်းဆိုတာလွတ်ရမရှိဘူး ဒါလည်းကူနေတာဟော်လီဒေးနေတာပလာအို သူ တော့ တိုက်တင်ဖို့ပဲ ဖဲတမတီနေနော်ကပမ်တူရလာနော် ရှော့တက်ရဲ့ဘဝဘယ်လောက်ကြောက်စရာကောင်းလဲ ဆိုရတော့တာဘူးလို့ပြီးတော့တယ် သူများနိုင်ငံမှာကျွန်းသွားဖြစ်တယ် လဲပေါ်ကချိကပါလေခဲကူ သူဘယ်သူကဲမဲ ဘယ်ကကူကီကိုပြောလဲ ဖျောက်သိတယ် အဝဲတင်ညာကစားရွာ သူဖျောက်ယုံနေ အဝဲနာဝဲကစားရွာ သူဘယ်သူကဲမလဲ ကမတူလဲဝလဲ သူမှဘယ်သူမှမရှိဘူး လဲအဝဲကမတရားမတို့ပါ အဲ့ဒီကနေပြီးထောင်ထက်ကြတယ် ဒါဖဲနေလောကတော့ခုတော့တော့ ထောင်ထဲထက်ရောက်သွားတယ် ဒီလားခုဘူး လွတ်စရာအကြောင်းမရှိတော့ဘူး ဒါကတူဖလဲဝအကေတော့ပါ သူကသွားပြီ အဝဲတာဘူးလို့လီ သူမှပါရှိလဲ လဲဝဲအမတူလဲ ဘာမှမရှိ ဒါတော့လောပြီလားပါ သူဘယ်သူကဲမလဲ မတရားကူကီကိုပြောလဲ ကဲနိုင်တဲ့လူမရှိ ဘာ ဘူး လဲကီကိုပြောတိတော့ပါ ဘာပြောစရာရှိလဲ ဒါတူကူတာကီလို့မလဲ သူဘဝတင်ဖို့ပဲရှိတ အ ယ် သာမှုမလားတက်ပါတီတော့ ဘာမှမရှိပေမဲ့ ဒါမေးတို့လုံး ဘာမှမရှိပေမဲ့ ဒါမေးတို့လုံး ရှော့တက်မှာဘုရားခင်ရှိ လေယောတာဝကစားရောဝဲလား ဘုရားခင်ရှိ လေဆိုယောတာဝကစားရောဝဲလားဟာလေလုယာ အဲ့ဒီဘုရားရှိရင် ယွာဝဲနေပြီအိုနေတော့ အဲ့ဒီဘုရားကယောသကိုဒုတိယဘုရင်ဖြစ်အောင်လုပ်ပေးခဲ့တယ် ယွာဝဲနေဒီကဲလို့ဆိုယောတာဘူးလက်စောပါခိရတယ်က ဟာလေလုယာ ဟာလေလုယာ ဘုရားချစ်တော်ညီကောင်မောင်တို့မှာ မနေ့တော့ပွဲလက်ထားရပြီ တင်းရဲ့ဘဝဘလောက်ပဲရှုံးနေပါစေ လက်တာအိုမူကလော်နီလော်ခိတာထဲလေထဲလေ တင်းရဲ့ချင်းတွေဘလောက်ဆုံးရှုံးနေပါစေ လက်တာအိုတာကလော်ခိဝရာကဟာမာရထဲလေထဲလေ ငါကအရင်မရှိတော့ဘူး လက်ယူခေါ်နေ ငါ ငါ ပ အိုလာ ငါပညာမတတ်ဘူး ရတာကူပါဦးတိရာကိတော့ပါ ငါမှအမျိုးတွေမတောင်းဘူး ဒါလည်းရပူတီရာကိတော့ပါ ငါကဘယ်သူမှမယုံဘူး မတားမတနာရပါ ငါဘဝမှာဘာမှမရှိဘူး ရတာဦးတာတော့နော်မီလာပါ စိတ်တမကြနဲ့ ပါတရှိတယ် ဒီမှာရှိသေးတယ် ဒါလည်းဝရနာဝရီ ရှိသေးတယ် အိုဒီဒါလည်းဝရနာဒါလည်းဝရနာဒီအိုဒီအိုဒီဟာလေလုယာ ဘုရားကြီးရှိတယ် ဆာယောဝရနာနော် တမဘာမှမရှိ ဆို ဘူး ယောတာတာတော့နော်ဒီမှာဘာသာကဆာယောနော် ဘာမှမရှိ က ဘူး ဘောလူဝတာတော့နော်ဘာဆာယောဝရော ဘုရားကတော့အရင်ဖြစ်တယ် ကဆာယောနေမင်းတာ ဘု ကိကို ရား တီ အရင်ပြုံးပြုံး အခုနေတာကဟမ်းမထဲတယ် ငါတို့မှမပြောဘူး ယူရနေတာဟမ်းမတော့ဘော ငါတို့မှအရင်ရှိတယ် ရဘောကလည်းဝရ အဲ့ဒီအရင်ကဘယ်သူမှခိုးလို့မရဘူး ဒါဝဲနေပတကမဟူနေပါနေပါ စာတန်ခိုးလို့မရ ဘူ ဘူး ကိုလီဟူနေကနေပါ ခမရပညာကိုစာတန်ခိုးလို့ရတယ် လက်တာကူပါဦးနေမကိုလီဟူနေအောင်တယ် ပိုက်ဆံကိုစာတန်ခိုး လက် လို့ ကို ရတယ် နေစနေမကိုလီဟူနေအောင်တယ် ။ရဲ့စီးစိမ်ကိုစာရခေါ် လက် လို့ရ တာထူတာတော့မကိုလီဟူနေအောင်တယ် နီလာမျိုးမျိုးနဲ့ကောက်သွားနိုင်တယ် ဒီကကုကလာဘူဘူနေလောက်ဝိလာ ။ တယ် ဒါပေမဲ့ ပါစာ ဖယားဘယ်သူမှခေါ်လို့မ က ရ ဆာ ဘူး ယပါဟူနေအောင်နေပါဟာလေလုယာကဆာယခုနေမှာ ။ဖယားပြောင်းနေနိုင်တယ် ကဆာယခုနေမှာနေတာတဲ့ ။ဒီဖယားကရှိတော့တဲ့အောင်နေနိုင်တယ် ခုနေမေလက်ရွာခုနေမှာနေတာတဲ့ ။ ဟာလေလုယာ ဟာလေလုယာ ဖယားကနိုင်ဝမ်းမြောက်ရအောင် ခုနေမောပကတာခိလာဆောရဟာလေလုယာ ။ရရှိတဲ့ ဝရှိဘတ်တော်ရေ ဖယားကရှိတာ ကဆာယဝရနာ ဘေးကလူကိုမေးကြည့်လိုက် ဒေ ဖ ဝ ယား ရီ ကရှိတာ ကဆာယဝရနာဒေဝရီ ငါတို့ဘလို့အရင်ပြုတ်ပြုတ်ဖယားကငါတို့အရင်ဖြစ်တယ် ခုနေပတာဟိုတာလောလာထဲလာကချူလာထဲလာကယူအမေဒါလည်းဦးတော့ပေါ်တော့ ။ပတ်စံဆိုတာကုန်တတ်တယ် ဒါလည်းလို့စင်းနေလောက်ဝိလာတဲ့ ။ရွှေငွေဆိုတာကုန်တတ် သူ တယ် နေစင်းနေလောက်ဝိလာတဲ့ ။အောင်မြင်တဲ့အောင်မြင်ခြင်းတွေကကုန်တတ်တယ် ဒါမနေမနေတလာကပေါ်လို့တော့ပါနေလောက်ဝိတဲ့ ။အရင်နဲ့လည်းကုန်တတ်တယ် ဒါလည်းပါကလည်းကိုတိကဘောနေဒီမှာလောက်ဝိလာတဲ့ ။အမျက်တွေလည်းကုန်တတ်တယ် ဒါထုနာကလည်းဝိတဲ့ ဘာလို့မှမကုန်
ကုန်တာပါလေ ဒါလည်းအလက်တစ်မိနစ်ဒါလည်းဆာရွာဝရနာဒီဖယားကတော့အချင်းဖြစ်တယ်ဆာရွာဝင်မြင်းတက်တယ်တော့ဘယ်ကတော့ဘာတော့မှအရင်မပြောဘူးလေဝတ်တာတို့ဟာမလေးမတော့တော့တယ်ဘာလဲပါလဲရွာ